စာပေပြည်တံများအားလုံးမင်္ဂလာပါရှင် Oreo ပုတ်ပိုင်းများမှာပြန်နေကြိုဆိုလိုက်ပါတယ်ဆရာကြီးသူမှာဘာသာပြန်ဆိုရေးသားထားတဲ့ပီကင်းမှာပေးစာဆိုရယ်စာအုပ်ကလေးရဲ့အပိုင်း၅ကိုကျွန်မဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်နောက်တနေ့နနကျွန်မနဲ့ရင်းနီဘဘအခန်းစီသို့ရောက်ခဲ့ကြသည်ဘဘဒီကရင်ပေါ်ရင်အိပ်ပျော်နေခဲ့သူလှဲနေသည်သူ၏စံဖြူများလဲပွားနေသည်သူမျက်လုံးကမပွင့်တပွင့်သူဒီဘာမှပီပီတတမြင်ရဟန်တော့မတူပပကောင်းတော့နနခင်ပါကြည်စားမအောင်ပပအခုဘသူပပကိုလာတွေ့တယ်ဆိုတာပပဒီမျက်လုံးဖွင့်ရင်ကျမတို့ကိုစူးစိုက်ကြည့်သည်သူလားဘသူလဲသူဟာပပသိပါတယ်လေဂျယ်ရီလားမဟုတ်ဘူးမဟုတ်ဘူးရယ်နီလေးပပဒီသူ့ဤတူဦးတီတော်မြေးကလေးကိုပဲမေးနေလေသည်ငါသူ့ကိုသိလို့လားသိတာပေါ့သူဟာဂျယ်ရီရဲ့သားလေးเจอรี่มาต้าชิโลล่ะจม้าดิเรนี่บัดโตเล่ยอยู่ต้อมแมอาเปลี่ยนดิเรนี่เยปะป้าเอาขึ้นลดไล่ปากวยตัวอัตตจีน้อหนีไปอาล้องอูไม่หนีไปโอ้จม้าตายีญัณนากะเลรวันแน่เจอะเย้ยหยองมาบาล่ะเคยซาไม่ရှိပါอูมะมีเยจนอโพดาเคยซาไม่ရှိပါอูเคปะป้าเนเน่ถ้าไอ้หลายอูเนาะต่อจามาจม้าเปลี่ยนลาแก่มั้ยကျမတို့သူ၏အိမ်ခံထဲမှထွက်ခဲ့ကြတော့အခါကျမတို့တစုံတရာလက်လွတ်ဆုံးရှုံးခံလိုက်ရတကယ်သူခံစားမိသည်ဘဘာဒီကျမနဲ့ပတ်သက်သည့်မှန်သမျှကိုလည်းမေ့လျော့နေပါပြီသူ၏အသက်အရွယ်သည်သူ့ကိုကျမတို့နဲ့ကြွေးကွာစေခဲ့သည်ရင်းနီအမေခံကိုလိုက်ခဲ့ဦးမင်းမသွားခင်မင်းကိုပြားစရာရုပ်ပုံတစ်ပုံရှိရဲ့ရင်းနီဒီကျမနောက်မှာရိုးရိုးကလေးလိုက်လာခဲ့သည်ဧည့်သည်တယောက်အလားကျမအခန်းထဲမှထိုင်လိုက်သည်ကျမဒီအန်ဆွဲထဲမှာပပာကြီးဇနီးတရုတ်အမျိုးသမီးကြီးရုပ်ပုံပါမဂ္ဂဇင်းကိုထုတ်ယူကရယ်နီကိုပေးလိုက်သည်အဲ့ဒါပပာလက်ထက်ယူခဲ့တဲ့တရုတ်အမျိုးသမီးကြီးပဲသူဟာဂျယ်ရီအမေမင်းဖွားပေါ်ကြည်စမ်းသားသူဟာသူ့ပိတ်ခါအိန္ဒြေနဲ့လှနေတာပဲသူ့ကိုပြီးခဲမှာအခြေအမြင့်တွဲလာခဲ့တဲ့မြင့်မြတ်တဲ့မျိုးရိုးမိသားစုဟာမွေးဖွားတာပေါ့ဂုဏ်ယူစရာကောင်းတယ်မင်းဦးလေးရန်ယူရန်ကိုမှတ်မိတယ်မဟုတ်လားဘလောက်အဆင်တန်းမြင့်တယ်လူလဲရင်းနီဒီတင်ငင်ရင်းကြတော့ရုပ်ပုံတေချာစွာငိမ့်ဆိုင်ကြည့်နေသည်ဘဘာသူ့ကိုဘာလို့များလက်ထပ်ရတာလဲပထမတော့သူ့ဘဝကိုသူတရုတ်ပြည်မှာမြုပ်နှံဖို့ဆုံးဖြတ်ခဲ့တာ哦သူချစ်ခင်တဲ့သူ့တိုင်းပြည်ဟာလူတွေနဲ့လည်းနီးနီးဆက်ဆက်နေနိုင်မှုအနားမှာသူ့ရဲ့မြို့ကန်ဒေသကန်အမျိုးသမီးကောင်းတယောက်ရှိတဲ့နေမဟုတ်လားဒါပေမဲ့ခုတော့သူအလုံးကိုမေ့နေပြီပဲကျွန်တော်ထင်တယ်လေပပာဒီမျိုးသမီးကိုတကယ်မချစ်ဘူးလို့ဘာလို့ဒီလိုပြောရတယ်လဲရင်းဒီဒီကိစ္စကိုမင်းမသိရဲနဲ့ဟာဘာလို့ပြောရတယ်လဲဆိုတော့တကယ်တမ်းသာသူဟာဒီမျိုးသမီးကိုချစ်ခဲ့ရုံမှန်ရင်သူကျွန်တော်ကိုလည်းမှတ်မိရမှာပေါ့ရင်းဒီစကားကိုကျမမငင်းနိုင်ပါကျမအသက်ကြီးသွား၍ကျမ၏စိတ်ရောကိုယ်ပါဘလို့ပြောင်းလဲသွားသည်ဖြစ်ပါစေကျမသည်ဂျယ်ရီကိုတော်လကောင်ဂျယ်ရီသားကိုတော်လကောင်မိသွားလိမ့်မည်မဟုတ်တော့ကြောင့်ဖြစ်သည်အေးဘဘာကတော့သူလုပ်ခဲ့ရရင်မှန်တယ်လို့ထင်နေတော့မယ်လူမှုဆက်ဆံရေးတရက်အနေနဲ့သူ့ရဲ့လုပ်ရဟာမပြည့်စုံဘူးမမီအချက်မပါပဲအိမ်တော်ပြူတာသူမှားတယ်ရင်းနီသည်ထာယာမထားလိုက်သည်သူ့ဖွားရုပ်ပုံလာကိုကျမလက်ကိုပြန်အပ်သည်သူ့ကိုကိုင်းလိုက်ပြီးကျမပါကိုသူနန်းသည်သွားမယ်မမီရင်းနီသည်ရုတ်တရက်လှဲ့၍ဆင်းသွားပါတော့သည်အိမ်ရောက်ထံမှမော်တော်ကားဆက်လို့တန်းခြံထဲမှတအားမောင်းထွက်သွားတဲ့နိုးကြာသည်ညွေဦးကာလာမြူထတော့အခါကဲသူပင်ဖုံလိမ့်လိမ့်ထား၍ကြံ့ရစ်ခဲ့သည်ဒီခါယူသွားခြင်းသည်အပီးတိုင်သွားခြင်းမဲလားကျမတော့မသိတော့ပါသူနဲ့ပတ်သက်၍စဉ်းစားစရာတခုကြံ့ရစ်ခဲ့သည်အခုတစ်ခေါက်တွင်သူသည်အင်္ဂလိပ်စကားပီပီတတနဲ့သာပြောဆိုတတ်ပြီအမေရိကန်များပြောဆိုတတ်သောစကားရိုင်းစကားဝေးများသူ့နှကမ်းမှာလွင့်စင်ပြောင်ပြဲ့နေကြပြီ။ဘာကြောင့်မင်းတို့ကျမမသိပါ။ကျမသည်ရေဒီနောက်တော့ကောက်ကောက်ပေါင်းဘလို့လှုပ်ရိုက်လိုက်သွားရပါမည်နည်း။အာကိုစရာဆိုလိုကျမတယောက်သာရှိတော်သောဘဘာသည်ဒီအိမ်မှာခြံရီးခဲ့ရသည်။တိတ်ဆိတ်လာသောကျမ၏ခြံမြေများသည်လည်းအချစ်ဆိုရာရံဖြစ်ခြင်းဟုယူဆကြသောမက်တိုလီမီးယားနှင့်ကျမတို့သာအာကုန်ရင်ခြံရီးခဲ့တော်သည်။မိုက်တိုလင်မယားကတကယ်ကိုရံဖြစ်တော်လင်မယားဖြစ်သည်
จ้าตัวยังพิจารณาไปตายามูชาในจ้าเราดีตัวอีตาตมีคนเดียวดีเลยตัวอีเห็นพิจารณาอย่าเล่นเป็นพิจิตัวติดตรงนี้ตัวร้ายเช่นอาจจะขาดเรียนยาจะมาเรื่องยาวจะเอาถูกตรงนั้นจะยิ่งแค่ตัวเราโอ้จะเนี่ยเราพิจารณาเปล่าลูกกูไม่สนองจะมาเลยตัวเอลูเวสซาซานียาได้เปล่าอีโดเวเนียไม่กี่ตัวเองโตเจียวตัวสันนิยาเขาอยู่จะเลยดี อธิจะนายลาดอจะมาดีพ่อแม่จะรู้ดูท่านในตอนแรงกันเลยได้แม่กี่สันนิษฐานใส่ตาต่อแบงค์กันเลยสิโตที่มันน่าทรมารย์แกแม่กี่สันนิษฐานเนี่ยสกัดและสงใจตัวอัฐบาตได้ตัวยาวจะเจ้าคงอยู่ส่วนในเผ่าเดชานี้เจ็บพิธีแม่ตีตัวคนนี้คนเดียวชาบิดีอคู่ใจทีเป็นตัวบ่มาตัวเองโดนเจ้าชินีเจ้ามาตัวปวดกันเก่าดีหูต่อสกามอยู่จะมาเปลี่ยนย้อมมีเอฟยูเร แรงกลีได้จะมาลุเองไปตัวอุดีตัวนี้ตัวลูกเดียกุมยันนายดีจะมาตีแม่กี่สันนิษฐานสกัดเปลี่ยนแบบย้อนในนอเบน่าเสียงเพียงโทรดูชี้อาตัวเปียตัวมีรอดีโทรดูว่าซาโปลุเลยยันนั่นเช่นตัวซาต้องเลี้ยงเท่าเปียดีมีกูยังใส่คลีมาจับบ้าจะช้าสามยามาจะมาพูดเยี่ยมจีบ้าโทรมีกูยังใส่คลีดีเส้นกระปุ่มมาลาเจ้าจะใส่ก้าวมีมีเจเนตติไลอาดี เลยยังจะมาเมียนี่จ้าเราไม่เอาขมยักเข็มมือเสียละจะมาดีไซน์มีโอยังกลีเดมาซาบะเจ้ายาวตีเจริญเต็มเพียซาโปลูเลวน้องเสด็จดอเวแล้วไม่เห็นยังกลีเสด็จด้วยตัวทางไหนสายกูเผาไหลบาดีจะลาจ้าดอกมาจีเช่อ๋อแล้วเสด็จดอกตู้เสียวตู้เจ้าตีบาตละเพื่อที่ว่าไม่ ตู่เจ้าจะมาทักข้ามาแบบย่อผู้แก่บ้ามาหดละเจอรี่แต่มาน่าสงสารตัวสาบีอากูเจงที่โทรสารได้ด้วยเจอรี่ควันดังตาตัวที่เมฆคลีเนี่ยปฏิทิควันผิวจักกูจะมาดีมาปีแก่ตีบ้าสาบีเนี่ยเจอรี่แทนตัวมาเปลี่ยนแก่บ้าจะมาเฉยสวยท่าเจนพิธีโทรเจ้าพยายามตะเคียนดามเนี่ยเจ้าสั่นเจนตัวอมูเกย์สาพิพิจะมาดีพงกวยท่าแก่ตีอากูรอจะมาดีเท่าพอบย่ออาบารอมี มิงก็เลยดีอิงก็เลยรู้ชีท่าดีตัวอย่างเช่นย้อนเจนเจนชี้นายเจนน้องมาชีตัวจะมาตบเบาเป้าไหนแล้วโจซาเป็นสาเหตุท่าเจมิวดาพิธีตัวโซโลดีมาจะมาตัวเนปปะเตยคนผิวจัดจะส่งเดียไปไล่ตีใจตัวตีจะมาเหนียวเว้นเริ่มมีตัวมาเข้าใจจะมาตบเบาเป้าเสียนาพิธีอามาจีฮะปีเกมมาจะรอจานนี่บุกเกตุโมจะมาเราเดียวลุ่มยมยาเจ้าก้าวจีตบเบาเป้าไหนเลยไม่รู้จะมาเทมาเอ อคุรอเดียวปีฮะยังเรียนในบาบีลูดายลูดายเฉยอาเมียเล่าเล่าหนีจาบาดีอามาจีเข้มงอปาวิพยาบาดีตัวอคุเฉยมาตัวเยสาวเอเนียวคิวไซโปเอ็นเอาเชมาเดียวลูอันในบาร์เฉยเปลี่ยวเยชอยเยพอยเยอาซาโปเชเอรีจวะจะมาอามาจีสีมาควันดังโบตัวสายเยขังเงบาร์เลยจะมาตัวเยมาชีตงเมียเจเนตัวเองกูเว้นชัวตัวหลานในโบอาเจ้ามาเว่ดาวโฮเช ชีตงเมียเจเนตัวเองกูเว้นชัวตัวหลานในโบอาเจ้ามาเว่ดาวโฮเช่ชีอยู่สายยาส่วนเนาะไม่ยังไงอันยังทบลูโซจ้ามาปอเช่ได้แม่จะมาเยาเจนากาไม่ชีตงเมียวะอามาจีตะเกลูเดียวผิวดันนี่เนี่ยเปียยาวลาเกออามาจีกาเลยลูไม่ชีผู้ส่วนจะมาทัดตัวไปว่าไหมจะมาเราอามาจีโอโกมาเช่นเดียวลูไปทบท่าว่าไหมคุณผิวจะกลีตาไปว่ามาเย่ เบี้ยจะมาเรื่อยเข้มงกุเป็นรูปผิวสุขผิวใสอาเมสุราเลยจะมาเอาเต็มยาไปบ่าวจะมาไล่นาบ่าวเมลูตัวเสียเบี้ยเชื่อเสียบุยจะมาหมาดาวิชิบอะไรใจเมพระมาอุสองมาจีสีหาคุณผิวเจ้ากุเอเชียไปบ่าวมาเย่จะมาเรื่อยเข้มงเดย์ปะว่าสาวชาวปีอาสีเช่ดีสาวเซนกับบัวจะมาตั้งเงี้ยเจนเดียวมาจะเซนโปไล่เจนพยาบาลดี แล้วเขาเลยสามเพียงเป็นอาจารย์เปลี่ยนสีลูกวาดดีเช่นข้าอยากเต้าแม่เดียตีอย่ามาเงี้ยมีลิงตัวเบต้าเลยสามมาสิงคโปร์มาโป๊กงสายจะสายหินเลยสามเพียงดีตัวสายเช่นดีเจ้าปีเต็นเนจะนี่นี่อาเปลี่ยนสะดวกในตัวพี่ป่าเลยนี่จะมาเรื่อยเจอริแทนตัวสายเนี่ยตัดดีเพียงสีดีตัวอย่างเลยจะมาเผาเชียบามีนี่ จะมาเนี่ยเลยจะช้าไม่มาเดียวกูอาซาทุกคนผิวยาวามีนะ ทุ่มเป็นเกลียว
จม้าอีสิบีตาเนียวเว้นอยู่ยืนยาวหน่อยมามีล่ะจม้ารู้อเมริกันมามีดีคู่แก่ตัวโตเจ้าเจมิโอจงบูจ้าเลยมีรอมาหูจม้าอีไล่จะโบแทนนี่โตเชมยิมยาเน่ฮอลลี่พามาเนมีจีมาเจอรี่เน่เว้ยกว่าลาบาดีตัวเตียวยาวนี่ดีลาเว้ยกว่าลันลาดี จะมาตีเลยตีอย่างนี้ดีกว่าพามีทุลามีนี้จะมาตีเช่นสุดโต๊ะยาวเชื่อมาไปปีคู่ใจสนิทรัวพามีพี่ลามามีนี้ตู้จะมาสาวตีนี่รอมาเปลี่ยนไหนนอวะซาเปียนบุนี่นี่ตาตาสกาวินไปเปลี่ยวเจมีเซมินมาเส้นซาเจนอวะจะมาตีตู้รัวพามีพี่ลามามีนี้แล้วจะเจงจะมาเนเจอรี่เปลี่ยนพี่ส่งด้วยเจ้าหนี้สุดดีได้ จะมาดีคู่กิจสาด้วยเป็นลูกสองพี่ปีอามีอยู่มาตีด้านไหนนอว่าเช่จะมาดีจะมาแค่ไหนตัวพี่วิ่งแก่ดีน่าจะเจ๋งทำมาพัดดอว่าหูกูจริงด้วยท่าแก่บาลีเนี่ยเจอรี่แต่มาน่าสงยากแก่ต่อสาวเท่าอยู่มีแก่ดีเจอรี่แต่มาน่าสงสารตัวมาหูปีเกมโยมาน่าสงนาต่อสาวตัวมาหูจะมาเช็ดตัวจะมาบัวไอเลี้ยงเอาตัวพี่ต่อจะมากวนเช่นนี้เมียมาปีต่อสาวทูซามาเอาบาดใจพี่ดี ทูซามาเอาบาดใจพี่ดีฉลาดสุดโต่เมาเช่เมาเยี่ยสิอาชีเดอเจ้าหนุ่ยไม่เยี่ยงเมียอุตามาเช่สูสุราไม่มีมาตัวโบตรีกะเลปีบีอาซีอากูข้ามาเมาปารีเวลล์หนีเล่หนีปารีเวลล์พี่หนีพี่หนีกระเป๋าผมมาเมียอุตามาเช่สูสุราไม่มีบ้านเองน้าหนาวเมาเสียสารีไม่แต่ยามลาเกย์เลยไม่ได้คู่รอตีท้าบ้า เมื่อนั่งลงตาเมื่อสีสายนิ่มเงี้ยสุราเฉยเมื่อนอนเดียวมีอุตมีเดียวก็เมื่อเอ๋ยบอกมาขอท่าเมื่อเฉยนี่เจ้าเดมโยเนชินไซนี่อาบีกว่าเมื่อตบเป้าเย่ละเมื่อหาเมื่อจวดซาซาปีเปี้ยส่งลงเล่าแต่ไม่มาเดียวพี่เคเรอจวดคู่กามาเมื่อหาพาลูกผู้ปากกายแม่มาเดียวช่างช้าจ้าเนี่ยคู่นี้ไม่ได้ตุพี่เคอะไรที่รอบเมื่อเดียวเลยไหม เมาเหวี่ยงเวซ่าจ้วยที่ยอมอยู่ที่มีดีเดียวก็เอ็มอคอเทนทารามยาภาษาไรตาลุเมาเหวี่ยงเวซ่าเอ็มมุกเกซ่าไปยาจ้วยแต่ตอนนี้เราเอรีไม่เคลียวข้อท่าไม่ตบอมอยู่หรอกเมาเหวี่ยงเมนตบอมเปล่าเยล่ะลูมุกเกซ่าว่าว่าจ้วยนี่จะดูว่าเนี่ยเนี่ยต้องเห็นสุราเมาเนี่ยจูนีบุข้อท่าไม่ตบอมอยู่เพียวลาบ้าเมนตบอมเปล่าเยล่ะ แม่นอกู้ใจมาเมาฮะเมาเลิกกันเลยปาสูปามาไม่เลิกแต่เดือดพี่นี่บ้าบีเจียร์เราเมียซาซาอยากกูยิ่งแก่เราทายแม่เลยพูดจันลาเลยไม่ใช่เลยจ้วยเมากูเมาเท่งเท่งเศร้าเศร้าลาแต่ตาเราชิดตะโปกเว่ยเอ๋ป้าเว่ยพี่เด็กกูลองเมาตะกูยิ่งตะขายานี่นายมาเลยสุราดาแต่พี่จ่อเลยเฉยนี่อยู่เช้านี่บ้าบี มองหาลูกจูซาลูกยาอยู่เนี่ยมองเดียวเทนฮิปยาในอยู่เนี่ยเราเต้าไม่เจอไหนหนอเมเน่ปังเต็งเกเรกาลารีด้วยยอมองมาชินีเลยลุงโยจ้าตุ้ยด้วยด้วยสั่นเจมปีตสาลายพยาในมาเอ็ดีด้วยใครน้องสงตัดตีที่ไหนมุกการอเจียวโยตมีดีเดียวก็มองทัดแทบยาเราไม่เคยไม่มึงงูยาวเนาะมองเนี่ยเมียเปล่าที่เชเกจ้าตเลยเมเน่ตีมาเลยตีว่าเว เมาเย่เมย์บอกมาใช้ที่สาดยาโยบ้าตัวเรศุยเมย์เมาไม่ตัวรู้ตาพี่อาเมย์ใช่จ้าวะก้วยแต่ตอนมันไม่เบาเมาเย่และชีพยาตนาวยิ่งแข็งยาใจเมย์กูรู้ชีพยาเรศุกเรียเมย์บอกมามองที่สาชีโลตาปอมาหูละน้าวหนาวเมย์สีเมาสามยี่รองอันนี้จีโร่เนกเวจ้าเมย์เมาโยตัวตากรีตัวปะก้าวโซเม โอ้อาลงจวดก้าวเข้ามาเลยได้ไหมไม่โน่ตามีอยู่หรอมองไม่มาตัวเมนูเนี่ยเปลี่ยนมีสองสีไหนไหมเนียวยอนี่ยี่เนี่ยมาหาที่อุปจีอีกตัวเอาเล่าสั่นเลยโจซานี่อาบ่าวเมย์ที่โลโจซานี่เนี่ยเว้ยมองเห็นรูปวาดแต่เด็กก็สงตัวเมย์สวยเลยเมย์จะคุยเราชงจีไรซะมองแต่มาช่วยแกจะเดินงานเลยทีเดียวมองยังสีเดียมาเมย์มองหน้าเดียมาเมย์แต่มองยี่เนี่ยมาเมย์นั่งลงตาว่าเชย ชงไล่สามานอเชเดอีฟเย่เจอรี่จะมาดีขึ้นผิวจะเปิดเต็มที่มาหอบปลาลาเช่จะมาเอาเล่าเต็มที่อยู่เล่าเย่เจอรี่แต่มาเอาสงสารลาปีดีมาลาวามยาจ้าป้าจังเอาเชิงสวยนี่ปีบาตันนี้
အခုတော့ထိုမင်းကလေးထံမှာစာရောက်လာခဲ့ပြီ။ခုချိန်ထိထိုမင်းကလေးသည်ဂျယ်ရီအိမ်ပေါ်သို့မရောက်သေးပါလား။ကျမသည်သူ၏ခွင့်ပြုချက်ကိုချက်ချင်းပေးသင့်ပြီ။ဂျေးနန်းပင်လည်းရိုက်သင့်သည်။"အိုဂျေးနန်းရိုက်လို့တော့မဖြစ်ပါ။ဂျေးနန်းဟူသည်မှာဂျေးနန်းလက်ခံရရှိသူကိုအထိတ်တလန့်ဖြစ်စေသောအလွန်အရေးကြီးသည့်ကိစ္စမှသာရိုက်သင့်တော့အရာမဟုတ်ပါလား။စာရေးတာပဲကောင်းပါလေလေ"ကျမပြန်ရေးလိုက်တော့စာကိုကျမဘာသာကူးယူထားလိုက်သည်ကျမနဲ့ဂျယ်ရီတနေ့နေ့များပြန်လဲဆုံစည်းရနေထိုစာသည်မှတ်တမ်းဝင်ဖြစ်လာပါလိမ့်မည်ရေတုံးကတော့ဂျယ်ရီစီကိုတိုက်ရိုက်ရေးခြင်းဖြစ်ပါသည်အမှန်မှာချက်လာစွာသောအချက်စီကိုရေးခြင်းမှာရှင်နေကျမဘယ်တော့မှပြန်မတွေးနိုင်တော့တော့ညာလဲဒီစာကိုဖြင့်မှတ်တမ်းအဖြစ်တနေ့နေ့မှာပို့ပေးနိုင်တန်ကောင်းပါရဲ့နောက်ဆုံးတနေ့ကျမစာကိုရှင်လဲတင်ထောက်ထားပါတယ်ဆိုတာတော့ပြောရပါလိမ့်မည်။အိုးမဖြစ်ဘူးမဖြစ်ဘူး။ရှင့်စီကျမတိုက်ရိုက်ရေးလို့မဖြစ်ဘူး။ရှင်မရှိတဲ့အခိုင်မှာဒီစာရောက်သွားလို့အင်ပေါ်ရီယာတစင်သူတို့စီကိုရောက်သွားမှဖြင့်ခက်ရကြီးရဲ့။ကျမဒီစာကိုမီလင်းထံသို့ရေးပို့လိုက်ပါတော့သည်။တကယ်တော့မီလင်းဆိုဒီမှာတာမန်အရက်သုံးနာမည်သာဖြစ်မယ်ကျမတီတီ။သူ့မှာမျိုးရိုးနဲ့ချီ၍မှဲ့သောနာမည်ရှိရပါအောင်မည်။သူဝှက်ထားပုံရသည်ဒါပေမဲ့နာမည်ဆိုတာအရေးမှမဟုတ်တာချစ်စွာသောနှမငယ်ညီမငယ်ရဲ့စာကိုရပါတယ်ဖတ်ပြီးပြီမမခွင့်ပြုပါရဲ့ကွယ်ဒါပေမဲ့မမနေရာကိုမင်းဝင်ယူမယ်ဆိုတာတော့မဖြစ်နိုင်တဲ့စကားပဲမိမတိုင်းမှာယောက်ျားတွေနဲ့ပတ်သက်လာရင်ကိုယ်ပိုင်နေရာကလေးတွေရှိရမှာပေါ့ဒီတော့မင်းမမယောက်ျားနဲ့အတူမမအိမ်မှာနေနိုင်ပါတယ်ဒါပေမဲ့မမနေရာမှာမဟုတ်ဘူးညီမငယ်ရဲ့ကိုယ်ပိုင်နေရာမှာပါညီမသဘောပေါက်ရဲ့လားအဲ့ဒီအကြောင်းတွေကိုလေတိုးစီမှာမမဘသူကိုမှမပြောပြဘူးပြောပြတယ်ဘသူမှနားလေကြမှာမဟုတ်ဘူးညီမငယ်ရဲ့စာထဲမှာပါတယ်ညီမငယ်ရဲ့သဘောထားကိုမမနားလေပါတယ်နှံ့လဲမှန်ပါတယ်ကွယ်မမနှလုံးသားတွေချိန်မွားပြီမဲ့လေသူ့ကိုတော့ခီးဥစိုက်ပါညီမငယ်ပါလို့ဆိုတော့မမသူ့ချစ်လွန်းလို့ပါအဲလီစဘတ်ကျမဒီစာအိတ်ပိတ်တစိကောင်းကပ်ပြီးလင်းရွာစားတိုက်ကလေးတို့ထွက်လာခဲ့ပါတော့သည်စားတိုက်မှုသည်အပြိုကြီးဖြစ်သည်သူကိုယ်တိုင်အိမ်နောက်ပြုတ်ရန်အချိန်များကိုဖြုံတိခဲ့သူဖြစ်တော်လဲအိမ်နောက်ရင်းနဲ့ပတ်သက်၍ဆက်စုတပါသည်အထူးသဖြင့်ကျမ၏အိမ်နောက်ရင်းရှင်းယောက်ျားစီရောလားမဟုတ်ပါဘူးရှင်သူဒီကျမစာကိုစာအန်ဆွဲထဲမှာဆွဲယူကြည့်ပြီးတရုတ်ပြည်ကိုတဆင့်ပို့ဖို့မဟုတ်လားဘယ်ကလားစင်ကာပူကိုပါအင်္ဂလိပ်ဩစာကန်နိုင်ငံကနေဘလို့လို့တရုတ်ပြည်ကိုပို့လို့ရမှာလဲရှင်ဟမ်စင်ကာပူကိုပါအင်္ဂလိပ်ဩစာကန်နိုင်ငံကနေဘလို့လို့ပို့လို့ရမှာလဲဟမ်စင်ကာပူဟာကိုလိုနီနိုင်ငံမဟုတ်ဘူးလို့လားအိန္ဒိယပြည်သားလုံးဝလွတ်လပ်ရေးရသေးတာစင်ကာပူနဲ့ဟောင်ကောင်ကတော့အင်္ဂလိပ်ဩစာကန်ကဲမှမကင်းသေးပဲခုတီတော့အင်္ဂလိပ်ကကြိုးကင်ထားတော့မယ်လားသူဒီကျမအောင်မယုံသင်ကဖြစ်နေပါသေးသည်ကျမသူ့အမေကိုမဖြေပဲအိမ်ပြန်ခဲ့သည်ကျမအိမ်ပြန်ရောက်တော့ဘာဘာအိယာမှမထသေးပါဘာဘာဤတနေ့တာသည်နေ့လယ်မှညနေထီသာဖြစ်သည်သူ့အမြင်သည်အမြဲတမ်းမှိုင်းနေသည်အမြဲတမ်းမပြီးမသားဖြစ်နေသည်ပါကူမှရေရရရမတိမမြင်ပဲဖြစ်နေသည်အရင်နေ့တွေကလိုသူ့ကိုချက်ချင်းလှုံ့နှိုးရပေမယသူ့ရရင်သူ့ဝင်စားလဲပြီး၍စားစရာတောက်စရာများစားတောက်ပြီးတော့အခါရင်တော့ချက်ချင်းလန်းဆန်းလာပါတော့သည်ရောင်ဝါးဝါးမဟုတ်ပဲတခုခုလေးလေးနက်နက်ထားနေပုံနဲ့ပေါ်လာသည်ရင်းနှီးကိစ္စဖြစ်တန်ရသည်မင်းညာဒီကိုတစုံတယောက်လာတယ်မဟုတ်လားဟုတ်တယ်ရင်းနှီးလေးပပရဲ့ရင်းနှီးဟုတ်လားရင်းနှီးဆိုတာဘသူတော့ပပမီပေါ်ပပရဲ့သူဒီဘာမှမပြောတော့ပဲစဉ်းစားကြံရည်ခဲ့တော့သည်နိုင်ဝဲအကြနောက်တစ်ခါသူ့ခန်းသူကျမပြန်ရောက်တော့အခါသူဒီစိတ်ထဲမှာရှင်းသွားသလိုကျမကိုရုတ်တရက်ပြောလိုက်သည်ငါမိမအေးလင်းများလာလို့အိုးပပကလည်းကြင်ကြီးစီရအေးလင်းကမိမရေနီယာယောက်ျားကြီးဖြစ်နေမင်းဟာကိုသူ့ယောက်ျားလို့ထင်ရတယ်အပြာရောင်ယူနီဖောင်းကြီးကိုသူဟာအမြဲတမ်းဝတ်တယ်အင်ကြီးကလည်းလေပင်တီကျဲသေးတွေကိုတတ်ထားတယ်။ယောက်ျားဝဲဘောင်းမီကြီးတကားကားနဲ့မို့အဲ့ဒီဝိစုံနဲ့မြင်ရရင်ငါရှင်ထဲမှာတထိတ်ထိတ်ကိုဖြစ်ရတယ်။လက်စားတတော်ရယ်နီဟာသူ့ဖွားနဲ့တူတာကိုရယ်နီသည်သူ့အဖေဂျယ်ရီနဲ့လည်းတော်တော်တူသည်။
ထိုကြောင့်เจอรี่သည်လည်းသူ့အမေနဲ့တူပေလိမ့်မည်ပြီးကဲမှရှိစဉ်တုန်းကเจอรี่သည်သူ့အဖေနဲ့တူသည်ဟုပြောတန်ကြားသည်ဒါကတော့တစ်ဖက်နဲ့တစ်ဖက်ကိုလိုရာကိုဆွဲပြီးပြောကြခြင်းသာဖြစ်ပါလိမ့်မည်အေလင်းဟာအသက်ခံရတာဘာဘာဒီနာကြီးစွာနဲ့ပြောလိုက်သည်သူ့မျက်လုံးမှာမျက်ရည်များလည်းဝဲလာသည်ပြီးခဲ့တာ ਈ ပြီးပါစေတော့ဘာဘာရဲ့ကြာလဲကြာခဲ့ပြီပဲမကြသေးပါဘူးငါစိတ်ထဲမှာတနည်းနည်းနဲ့ပဲရှိအောင်ပဲတနည်းသူ့တင်ချိုင်းပမာလေသူ့တင်ချိုင်းကပျက်စီးအောင်မဟုတ်သေးဘူးဘာဘာဒီသူ့ဇနီးအတွက်ငိုကြွေးချင်ဟန်တူသည်ဘာကြောင့်အခုမှဒီလိုဖြစ်ရသနည်းနှစ်ပေါင်းများစွာဘာလို့သူမငိုပဲနေခဲ့သနည်းဘာဘာသူ့ကိုချစ်တယ်မဟုတ်လားယင်ငါချစ်ဖို့ကြိုးစားတယ်မရဘူးတယုံနဲ့တွေရဲ့အဆိုအရဆိုရင်ယောက်ျားတွေဟာသူတို့ရဲ့မိမတွေနဲ့အမြဲတမ်းတပူးတွဲတွဲရှိနေရမယ်တဲ့ဒါပေမဲ့ဘလို့ပူးတွဲနေရမယ်ဆိုရဲနီးတော့မမေးခဲ့ကြဘူးငါတို့ကိုချစ်ဖို့စူးစမ်းမရမှန်းလေအေလင်းကသိပါတယ်ကီဒါပေမဲ့ပါပါဟာသူ့ကိုတားတရငွေပေးနိုင်ခဲ့တယ်မဟုတ်လားသူကတော့အထိပယ်တစ်မျိုးကောက်တာလားနှွေနှောင်းရတီရဲ့တမနက်မှာလာမစေပဲဂျယ်ရီကိုမွေးရယ်ငါလဲဆရာဝန်နဲ့သဘောတူတာနဲ့သူ့ခန်းထဲကိုဝင်သွားခဲ့တယ်ကလေးကသူ့ရင်ခွင်ထဲမှာအိပ်ပြောနေတယ်သူကငါ့ကိုဗာစီးပြောတယ်ထင်တယ်လေရှင်အတွက်ကျမကလေးတယောက်မွေးပေးလိုက်ပြီတဲ့ငါဘာမှမပြောနိုင်တော့ဘူးကလေးကစပင်မဲမဲလေးနဲ့အဲ့ဒီမှာငါကလေးကတယောက်ကလေးပါလားဆိုပြီးငါငိုင်နေလိုက်မိတယ်ဒီကိစ္စကိုငါဘာမှကြိုတင်မစဉ်းစားခဲ့မိဘူးလေကျမရှိလိုက်မိသည်အော်ပါပါရဲ့သူမိမတယောက်မှဆိုရလဲထဲဆုံးဆောင်မှပေါ့ဟိုးငါစဉ်းစားခဲ့ဖို့ကောင်းပါတယ်လေကျမသိပါပြီသူဒီကလေးကိစ္စကိုလုံးဝစဉ်းစားခဲ့ဟန်မတူသူဒီဂျယ်ရီအမေကိုသူ့အတွက်သာလက်ထပ်ခဲ့ပြီးကလေးရဖို့အတွက်မစဉ်းစားဟုထင်သည်သူဒီဂျယ်ရီကိုအလိုမရှိမိမိလိုအလိုမရှိဟုသောအသည့်သည်ဂျယ်ရီအုံနောက်ထဲတွင်ဆွဲထင်ခဲ့သည်ခုတ်လိုက်သောဓမာပြန်မနှုတ်သေး၍သူ့ဘယ်မှာပျောက်ဖွယ်ရှိပါတော့မည်နီထိုဆွဲလန်းအနာသည်ဂျယ်ရီအုံနောက်တွင်ဆွဲထင်နေပါသောအခါသူဒီကျမနဲ့အတူအမေရိကသို့ပြန်လိုက်ရင်ညင်းဆန်လေတော့သည်ကျမသိပါသည်ရန်နီသည်လည်းထိုဆွဲလက်မျိုးမျိုးစေ့ရခဲ့သည်မဟုတ်ပါလားမိမိကိုအလိုမရှိမိမိကိုမချေဟုထင်သောအဆွဲလက်သည်မိမျှနက်နဲလိုက်ပါသည်ဘိုးစင်ပေါင်းဆက်ကနှလုံးသားအနာမျိုးစေ့သည်တားမြစ်လက်ထက်တိုင်းမပြောက်ကင်းနိုင်တော့ပါချေတစုံတယောက်ထံမှတနည်းအားစီချစ်ချင်းမြတ်တာကိုရရှိသည့်တိုင်အောင်ထိုအဆွဲလက်ကပျောက်ကင်း၍မသွားတတ်ပါချေဘာဘာဒီဆက်ရည်ဝမ်းနဲ့ပတ်လက်ဖြစ်နေဟန်တူသည်ကျမသည်သူစိတ်ပြောင်းသွားစေရန်စကားကိုလွှဲရသည်ဘာဘာဆာဗလိန်ကိုမှတ်မိသလားငါသိလားသူကအင်းလေကင်းဆက်မာတော့ကဘာဘာသူ့အိမ်ကလေးမှာနေခဲ့တာပဲဟုတ်လားဟုတ်တယ်လေတခြားကြောင့်မေးတာတော့မဟုတ်ပါဘူးအခုရနီသူ့စီမှာအလုံးလုံးရင်သွားပြီးနေကြည့်ရဲ့ဆာဗလိန်ကစစ်အတွင်းတုန်းကတရုတ်ပြည်ကိုရောက်ခဲ့တယ်သူတရုတ်ပြည်နဲ့တရုတ်လူမျိုးတွေကိုချစ်တယ်တယုတ်တွေကလည်းသူ့ကိုချစ်ခင်လေးစားကြတယ်။ဒါကြောင့်လေရထားပေါ်မှာနာမကျန်းဖြစ်နေတဲ့ပပအိုတယုတ်တွေကသူ့လက်ထဲကိုယုံယုံကြည်ကြည်နဲ့အပ်လိုက်ကြတာဖြစ်မှာပေါ့။ဒီနည်းနဲ့ပဲပပသူ့မိတ်ဆွေဖြစ်ခဲ့ရတာ။ဟောအခုဆိုရင်ရနီဟာလည်းသူ့မိတ်ဆွေဖြစ်နေ။သူဒီကျမပြောပြနေတော့ဖြစ်ပြက်များအောင်မမှန်မီတော့ဒီတိုင်အောင်သူ့ဇနီးအတွက်ဝမ်းနဲ့ပူဆွေးနေသည်ကိုတော့မေးပြောက်သွားလေတော့သည်။ကျမသည်သူ့ထိုင်နေကြဖြစ်သောပရင်းပေါင်နာသို့ကလက်ထိုင်ကိုရွှေ့ပေးလိုက်သည်။သူဒီရှုမြော်ကင်းကိုငေးကြည့်တတ်ပြီးတိုးမြားကိုလည်းသဘောကျသူဖြစ်သည်အခုလည်းသူဒီတိုးမြားမျက်စာနေသည်ကိုလည်းတဆန့်ဆန့်နဲ့ကြည့်နေလေသည်ကျမတော်ကြောင့်မှပြန်လာခဲ့ဦးမယ်နော်ဒီညဘာဘာအိယာဝင်တော့အခါရုတ်တရက်ဆိုသလိုဆဲပလိန်ကြောင့်သူတတိယလာလေသည်ကျမသူ့အခန်းမှာပြန်ပြီးအလုပ်တွင်သူကစကားဆတော့သည်မင်းနေ့လည်းအားပြောတာဆဲပလိန်နော်ဟုတ်တယ်လေအေးဆဲဗလိန်ဟာအသက်42နှစ်ရှိပြီအခုထိအိမ်တော်မပြုတ်သေးဘူးသူ့ဘုရားလဲမြေအေက2000လောက်ပိုင်နေလူပဲသူကကျွဲနာတရိတ်ဆန်တွေကိုမွေးမြူတယ်နီဗာရာနယ်ပတ်မှာတက်ထုမိုင်းနှစ်တွင်းလောက်ပိုင်နေအဲ့ဒီလူရဲ့မိမဟာကလေးနှစ်နှစ်သားအရွယ်မှာပဲဆုံးသွားတယ်ဆဲဗလိန်ဟာအဲ့ဒီလူရဲ့ကလေးပေါ့ကြည့်စမ်းဘဝကောင်းကောင်းကြီးမမိနေသေးတာပဲကျမဒီတအံ့တော်ဖြစ်ကသူ့ကလေးပေးမှပြန်၍ထိုင်လိုက်မိသည်ဘာဘာပြောပြသည်မှာသူ့ကိုအပြားယောဂပြင်းထန်နေသဖြင့်ရထားပေါ်မှာတဲချပြီးဘူရာယုံတစ်ခုမှခဏထားခဲ့ကြသည်အတန်ကြာလင်ဆဲဖလင်းသည်ထိတ်လန့်တကြားဖြင့်သူ့ထံရောက်လာပြီးချက်ချင်းအင်ကိုခေါ်သွားကပြုစုယူရခဲ့သည်
အဲ့ဒီတုန်းကငါတိုက်ဖိုက်ဖြစ်နေတာ self lane ဆိုတာငါအနာကကိုမခွာရှာဘူးပြုစုဟာရှာတယ်တထစ်ချင်းတထစ်ချင်းပါပါသည်ဇက်ချောင်းပြန်လာနိုင်လေသည်ထို့ညာသူအဲ့ရမှာနိုးလာတော့အခါသူပဲရောက်နေသည်ရောတော့မသိသူ့နားတွင်ထိုင်နေသော self lane ကိုသာတွေ့ရသည် self lane သည်သူ့ကိုတရုတ်ပြည်အကြောင်းပြောပြနေသည်တရုတ်ပြည်ကြေးရွာများမြို့များလမ်းပန်းအဆက်သွယ်များညနေဆောင်တွင်တာယာစွာမြည်တွန်တက်သောငှက်ကလေးများ၏ဒေသံများနွေရာသီညနေရီကာလများစသည်တို့ဖြစ်သည်သူသည်စစ်အတွင်းအားတရုတ်ပြည်မှနေပူးသူဖြစ်တော်လဲစစ်အကြောင်းလူတွေတရားချင်းအကြောင်းတို့ကိုလုံးဝထည့်မပြောညဉ့်ညံ့တာယာသောအခြေအနေအကြောင်းရာများကိုသာသူကပြောပြသည်တရုတ်မိသားစုများညနေတိုင်းအင်းရှိယထွက်၍စကားပြောကြဆိုကြကကြသည်ကို၎င်းယောက်ျားများလဲစင်၍မိန်းမများအိမ်မှုကိစ္စလုံးပန်းကြရသည်ကို၎င်းစသဖြင့်သာလျှင်ပြောလေသည်ဆပ်လင်းပြောသည်များရောသူမှတ်မိသည်များကိုပါပြန်လည်ပြောဆိုနေရင်မှပပသည်ရုတ်တရက်တွေ့ဝေသွားပြန်သည်အဲ့ဒီငါတို့နေခဲ့တဲ့နေရာဟာဘယ်ရောက်နေသလဲအဲ့ဒီနေရာဟာဘယ်မှပြောင်းမသွားပါဘူးသူ့အတိုင်းပဲရှိနေတာပေါ့အဲ့ဒီနေရာမှာပပသားဂျယ်ရီလည်းရှိနေတယ်လေအဲ့ဒါဆိုသူကဘာလို့ဒီကိုရောက်နေကြရတော့ဘာကြောင့်ဒီကိုရောက်နေသလဲတဲ့သူစကားကြောင့်ကျမနှလုံးသားများကြွေးကြကုန်ရတော့သည်ကျမဒီကိုကိုမဟန်တော့ပဲသူဤအယိုးပြန်ပြန်ထနေတော့ရင်ဘတ်ပေါ်သူမျက်နှာအလိုက်မိပါတော့သည်အော်ခုတခါမင်းကိုရမယ်အလှေကိုဘာပါဒီဝေဒနာတခုကိုခံစားရင်ငြိမ်နေသည်သူဒီကျမမျက်နှာပြန်ဖော်လာမိအချိန်ကိုစောင့်နေသည်သူကိုခံနာသည်နှွေနှွေထွေထွေမရှိပါကျမမျက်ရည်များကုံသွားသောအခါမှသူ့ရင်ဘတ်ပေါ်မှမျက်နှာခွာလိုက်သည်ကဲကဲဘာဘာအိတ်ချိန်တန်ပြီမင်းရောအိတ်လို့ရပါမလားခနာတပြုတ်နေရင်တော့အိတ်သွားမှာပါသူ့ကိုဆောင်းလွှမ်းပေးပြီးကျမသူ့အပါမှာပြေးထွက်ခဲ့မိပါတော့သည်အိုးညသည်ထိတ်ဆိတ်ရတိတ်ဆိတ်လှသည်တာတကားတမဲ့ကျူတစ်ခုပေါ်မှရောက်နေသလိုကျမသည်အထီးကျန်လှသည်တကားဟိုးဝေးစီမှာမိအောင်ကလေးတွေတလက်လက်မီယောင်ရှိရာအရက်သည်အင်္ဂလိပ်များမိသားစုများရှိရာအရက်ဖြစ်ပေမည်။အနည်းဆုံးကလေးနှစ်ယောက်လောက်တော့မီယောင်တစ်ယောက်မှအဖော်ဖြစ်ရှိကြပေလိမ့်မည်။မော့တိုလင်မယာအိမ်မှစီမီယောင်ကိုလည်းမြင်ရသည်။ဒေါက်တာဘရစ်၏အလုပ်ခန်းတွင်လည်းလျှက်စစ်တဲ့မီယောင်ကိုမြင်ရသည်။ဟိုနားဒီနားမှပြတ်တောင်းပြတ်တောင်းလင်းလျက်ရှိသောမီးပုံကလေးများကနွေရသည့်ဧည့်သည်များအနားယူနေခြင်းဖြစ်ကြောင်းကျွန်မသိရသည်။ထိုမီးပုံကလေးများသည်ကျွန်မနှင့်တော့မဆိုင်ပါသမားဒီတခါတည်းရင်တိမ်လုံးထိမ့်တိမ်ကြီးများမိထွန်းထားတတ်သည်ဖြတ်သွားဖြတ်လာများကျမအိမ်တွင်ဧည့်သည်တွေစုံညီစွာအဲ့မင်္ဂလာအပေါင်းနဲ့ပြည့်စုံနေပြီဟုထင်ကြစေရန်ဖြစ်သည်တကယ်တော့ကျမတယောက်တည်းရဲ့ဒီညတွင်ကျမသည်ဒီမခံနိုင်လောက်အောင်ပင်အထီးကျန်နေသည်မနေတတ်မထိုင်တတ်ဖြစ်လာသောအခါတခုတည်းသောကျမအလုံးမှာဂျယ်ရီစာများကိုတစ်တာထဲမှပြန်ထုတ်ယူခြင်းဖြစ်သည်ကျမသည်ဂျယ်ရီစာများကိုစပွဲပေါ်တွင်အစင်လိုက်ချလိုက်သည်စုစုပေါင်း12ဆောင်နဲ့ပါပရမအုံးဆုံးစာမှာရှန်ဟဲမှသူနဲ့ခွာခဲ့ပြီးမကြမတင်ရောက်လာတော့စာဖြစ်သည်ဂျယ်ရီပထမစာသည်မျောလင်းချက်ဖြင့်ရှင်ပြစွာပင်ရေးလိုက်ခြင်းဖြစ်သည်အခြေအနေကောင်းပါသည်ကုစုံညမောင်ဟာမင်းတို့သားမိတယုတ်ပြည်မှာနေနိုင်ဖို့ကိစ္စကိုစပြီးစဉ်းစားနေနိုင်ပြီအခြေအနေတွေကလည်းတော်တော်ကောင်းနေပြီမဟုတ်လားရင်းနှီးကိုလည်းပြီးခင်ရတက္ကသိုလ်မှာပဲထားနိုင်လိမ့်မယ်အေးကွယ်မောင်တို့ဘာဖြစ်လို့ခုလောက်အစိုးရင်စောသွားတာလဲစဉ်းစားမရဘူးဘာပဲဖြစ်ဖြစ်ပါလေမောင်နိုင်ငံမှာအားလုံးအဆင်ပြေသွားမယ်ဒီတနေ့ရောက်လာမှာပါကြည်စံမောင်နိုင်ငံတဲ့မောင်တို့နိုင်ငံမဟုတ်ဘူးလားကွယ်ကျမကိုဘာဖြစ်လို့ဖယ်ထားသနည်းထိုစားကတုံ့နှုတ်သည်ကျမနဲ့သူလုံးဝဆက်ဆက်လို့မရသည့်အကြောင်းမတိမတာတတိပေးလိုက်ခြင်းဟုကျမသိလိုက်သည်သူသည်သူ့နိုင်ငံကိုရှာလီပြီမျောလင်းချက်များသည်သူ၏ပြင်ဆင်မှစာအထီတော်ဆက်လက်တည်နေစေပဲ if a y မောင်တို့တစ်နှစ်တန်သည်နှစ်နှစ်တန်သည်လဲအခုလိုပဲတကွဲစပြားစီနေကြပါအစိုးရကွယ်မောင်ရဲ့နိုင်ငံမှာနိုင်ငံအစိုးရကစုညောင်းခလုတ်တွေကိုအပြီးအပြတ်ရှင်းလင်းပြီးတဲ့အချိန်အထိဆိုပါတော့မင်းလျှူချင်းကိုမှတ်မိသလားပိုးကုံသေးကြီးလေးအေးသူပါဝင်တစ္ဆပေါင်း11ရောင်ဒီနေ့မာကိုပိုလိုတရားကြီးပေါ်မှာကွန်မြတ်ခံခဲ့ရတယ်ကွယ်ဒီမှာတော့အခြေအနေအရမိန်သက်တွေလည်းထုတ်ထုတ်နေရတယ်။မောင်လည်းအလုဌာနပြောင်းဖို့အစီအစဉ်လုပ်နေကြတယ်။ဒီနောက်ပိုင်းတော့သူဒီအရေးကြီးသည့်ကိစ္စများဆက်မရေးတော့ပဲရှန်တုံဒေတာမှနှင်းစီပန်အဝါကလေးများအကြောင်းကိုသာတဖွဲ့တနည်းနဲ့ရေးပါတော့သည်။ if ay ဒီနေ့နှင်းစီပန်တွေအပွင့်နောက်ကြတယ်ကွယ်။ဒီနေ့သဲမုံနှမ်းလေးကြတယ်။မ
ောင်နှုတ်ရေကန်ထဲကရွှေငါးကလေးတွေလည်းတိတ်ကောင်းတယ်။မောင်ရေကိုတန်းနိုင်သမျှတန်းအောင်စူးစားပါသေးတယ်။တို့ရဲ့ဥယျာဉ်မူကြီးရှန်စီကသူမိပါစီကိုပြန်သွားတာတလားလောက်ရှိပြီ။နောက်တယောက်ရှာရတာလည်းမလွယ်ပါဘူးကွာ။လူတွေကလည်းတိတ်အလုံးမလုံးချင်ကြသေးဘူး။သူစာပါအကြောင်းအရာများသည့်အခြေအနေများကိုပေါ်ပေါက်လာစေသည်။လူတွေကတိတ်အလုံးမလုံးချင်ကြသေးဘူးတဲ့။ကျမသည်နေ့စဉ်နဲ့အမျှသူစီစာရေးပြီးတပတ်တခါစာမှန်မှန်ပို့ခဲ့ပါသည်။ကျမစာတွေသူစီမရောက်ပြီလား။ဘာဖြစ်လို့မရောက်ပါသလဲ။သူဤအထမမြောက်စာသည်တူတူဝင်ဖြစ်သည်။ချစ်စနီဒီနေ့တော့ဘာမှထူဘူး။တခြားနေ့တွေအတိုင်းပါပဲ။ပေါင်ပေါက်ခအောင်နောက်နှစ်စာသင်နှစ်ဝက်အတွက်အသေးစိတ်စီရင်တွေတင်ပြဖို့တွားတွေ့ရတယ်။ရေနီကိုပြောခွဲအင်ဂျင်နီယာကြီးဖြစ်အောင်စူးစမ်းလို့ကျောင်းဆရာလုပ်ရတာစိတ်သိပ်ပင်ပန်းနေနော်။အချီဒီညရာသီဥတုကလည်းပူလဲပူတယ်ချောက်ချောက်သွေးသွေးနဲ့မောင်ကတော့တယောက်တည်းနွေရာသီနဲ့မျက်နှာချင်းဆိုင်နေရတယ်ကွယ်နဝမစာသည်တက်ကြွမှုကင်းမဲ့လာကြသည်မူလားစိတ်ကူတို့သည်ပြောင်းလွင့်ကုန်လျက်သူသည်စိတ်ပင်ပန်းနေလေပြီကျမသူမြည်တို့ခံစားရသည်ကိုသိသည်ကျမတို့သည်ခီးသွားခြင်းအနုပညာအနားယူခြင်းတို့ကိုအလေးထားဖြစ်ခဲ့ရသည်ပင်လဲကန်းကြိမ်မှာတစ်ခါတည်းအချိန်ပြောင်းခဲ့သည်စိတ်တောင်တန်းအမည်ရှိကိုရီးယားပြည်မှာတောင်တန်းများပေါ်သို့အလေသွားခဲ့ကြသည်တနှစ်သောအခါတိုင်ရှန်ရှိဗုဒ္ဓဘာသာကျောင်းတစ်ကျောင်းမှာတလားတီတီအနားယူခဲ့ကြသည်ရနီတီထိုဒေသများကိုမှတ်မိမလားမသိထိုကျောင်းမှာကျောင်းနိုင်ဖုန်းကြီးအိုကြီးကလည်းအဝိနဲ့ကျောင်းရုပ်လို့တော်နီကိုရနီအားသင်ပေးခဲ့၏ရနီမှတ်မိမလားတော့မသိကျမနဲ့ဂျယ်ရီကတော့မှတ်မိကြသည်နောက်ထပ်သုံးလကျော်ကျော်ကြာမှဒသမမြောက်စာရောက်လာသည်ထိုစာမှာမျော်လင့်ချက်ကင်းမဲ့သောစာသည်ထိုစာကိုဖတ်ရစဉ်အားကျမဝမ်းနဲ့ငိုကြွေးခဲ့ရသည်ထိုစာထဲတွင်ဂျယ်ရီသည်လက်လျှော့အရှုံးပေးလိုက်ပြီးဟူသောသဘောကိုပေါ်လွင်နေလေသည်မင်းတို့သားမီးနဲ့အတူအမေရိကကိုပြန်မလိုက်ဖို့မောင်ဆုံးဖြတ်မိတာမောင်ကမောင်အံ့ဩလို့မဆုံးတော့ဘူးအခုတော့အချိန်တွေလွန်ကုန်ပြီအချစ်ရဲ့မင်းနဲ့မောင်ပြန်မတွေ့ရတော့ဘူးထင်ပါရဲ့ကွယ်ဒီစာမှာလည်းသူ၏သဘောထားနဲ့အခြေအနေသည်ပေါ်လွင်ထက်ပေါ်လွင်နေလေသည်ဆက်တဲ့ချိန်မြောင်စာသည်လေဒုတိယနောက်ဆုံးလာခဲ့သောကျမချစ်သူကျမကိုပိုင်ရှင်နေမင်းထံမှပေးသောစာဖြစ်ပါတော့သည်ချစ်လာစွာသောအချစ်မင်းနဲ့မောင်နဲ့ပြန်ဆုံဖို့ရက်ကိုမမျှော်လင့်ကြတာကောင်းလိမ့်မယ်ကွယ်ကြာရဘဝမှာကိုဘဝကိုထူထောင်ကြတာပိုကောင်းလိမ့်မယ်မင်းလဲမင်းကဘာမှာမင်းမောင်လဲမောင်ကဘာမှာမောင်ရန်နီကိုအမေရိကန်တိုင်းရင်းသားသာဖြစ်ပါစေတော့ကွယ်သူတိုင်းပြည်သူရှာနိုင်အောင်မင်းကူညီလိုက်ပါတော့သူမအောင်မေးသွားပြီဆိုရင်လည်းရှိပါစေတော့သူဘဝကိုလွယ်ကလေးသိနိုင်ပါပြီသူဘဝသည်ဘယ်နည်းနဲ့မှမလွတ်မြောက်တော့ပါသူမလွတ်လပ်ရင်ကျမလည်းအကျဉ်းချရပါတော့မည်သူ့ကိုကျမချစ်သည်မဟုတ်လားရှင်သူအသက်ရှင်နေသမျှကျမသည်အကျဉ်းသမားအခုအခါမှာ၆သိန်းစွာသောသူဘဝမှာအမျိုးသမီးအဖော်ကလေးတယောက်တည်းရှိနေဖို့အတွက်ကျမသည်ဝမ်းသာရမည်မဟုတ်ပါလားထိုမိန်ကလေးသည်ကျမမဟုတ်သည့်တိုင်သူအတိုင်းတာနဲ့သူတော့ဂျယ်ရီအဖိုးလိုအပ်ပါသည်သို့ဆိုရင်ကျမသည်ဖဲအတွက်ဝမ်းနဲ့ပူဆွေးရအံ့နီးထို့သောကျမမှာတည်နာလည်မှုကလေးရလာတော့အခါကျမဘာလုံးကြီးထင်ပါသည်ကျမဝမ်းနဲ့ပူဆွေးရပြန်သည်ပေါ့ဒီမနက်ပါပါသည်ရခင်နေများကဲ့သို့ပင်အဲ့ရမှာထားပြီးနနက်စာအုပ်စားသည်တို့ရရင်သူ၏ကျမ၏အခြေအနေမှာအတော်ကြီးမကောင်းပါသူဒီစားတော့ပြီးတည်နေသူ့ခန်းသို့ပြန်ပြီးကလတ်ထိုင်ပေါ်တွင်မအီမသာထိုင်ကြလိုက်ပါတော့သည်သူမျက်နာသည်ဝေဒနာပြင်းပြစွာဖြင့်ရှုံ့တွနေပြီးသူ့ကုတ်ခန္ဓာမှလည်းတနှုံနှုံတချီချီဖြစ်နေရရှာသည်ကျမသည်မတ်ကိုဒေါက်တာဘရစ်လန်သို့အခေါ်လွှတ်ခဲ့သည်ကံကောင်းထောက်မှစာပင်ဒေါက်တာဘရစ်သည်သူ့အိမ်မှပင်ရှိနေခဲ့သည်ဘရစ်သည်ကျမတို့ခြံတကားဝမှအုတ်ထုတ်မပါအပေါ်အင်းကြီးမပါပဲဆေးရည်ကြီးတရရန်နဲ့ပြေးဝင်လာသည်ကိုကျမသည်ပြင်းပေါက်မှလှမ်းမြင်ခဲ့ရသည်သူအိမ်ပေါ်တက်ရောက်သောအခါသူမျက်နာသည်ပြုံးရည်ချင်းကင်းလျက်သူမျက်လုံးများလူနာမတပါဘာကိုမှမမြင်သောအသွင်ကိုစောင့်နေသည်ကျမသည်သူ့ကိုဘာမှမမေးမပြောတော့ဘဲသူ့ဘောဘာပြောမည်သူဘာခိုင်းမည်ကိုသာအသင်ရက်ဆောင်နေလေသည်အင်ကြီးလက်ပင်လိုက်ကျမသည်ဘဘအင်ကြီးလက်ကိုပင့်ပေးလိုက်သောအခါဘရူးစီလှင်မြန်ကျွမ်းကျင်စွာပင်ဘဘ၏လက်မောင်းရင်းမှဆေးတလုံးထိုးလိုက်သည်ပြီးရင်သူကိုယ်တိုင်ပပကိုတွဲလျက်အဲ့ရထထပို့ပေးသည်သူ့ကိုစောင့်အမဲချုံပေးပြီးနှွေနှွေထွေထွေအမဲထားပါသူဖယ်ပြစ်ကျင်တယ်ဆိုလဲဇွတ်တာချုံပေးထားပါဒီတရက်နှစ်ရက်တော့အခုလိုပဲနှွေနှွေထွေထွေနေမှဖြစ်မယ်တိတ်လဲပူပင်တော့ကရဖြစ်မနေပါနဲ့ကျွန်တော်ကိုယ်တိုင်သူ့နားထိုင်ဆောင်နေရင်တောင်မှအခုလိုကတုံကင်းရင်ဖြစ်လာရင်ဘာမှတတ်နိုင်မှာမဟုတ်ဘူး
ဆော့ဆော့လိုစိတ်ငြိမ်စိမ်းတော်ဖေးတာခဏတဖြုတ်ပဲတက်တာရုံသဘောကိုရပါတယ်ကျမတို့ကိုနှိုးတဲ့အထိဒီမှာထိုင်ဆောင်နေရမယ်လေဘလို့အပ္ပါဟုခင်ဗျာလှုပ်ရှားရှိတာသာတော့လို့ပါမကြမကြတို့တက်ပြီးကြည့်ရင်ရပါတယ်ဘရုစီသူ၏စိတ်သက်တာကိုတင်းစီနေစဉ်ကျမသည်ဘာဘာကိုနှွေးနိုင်သမျှနှွေးအောင်စီစဉ်နေရသည်ဘာဘာအသားသည်လက်လက်ဆက်ဆက်သေးပြီးခါစားကဲ့သို့လူအသားများကဲ့သို့ပင်အေးဆက်ဆက်နိုင်လာသည်တို့တော့သူအသက်ရှူနေသေးသည်ကျမသည်ဘာဘာကိစ္စပြီး၍ဘရုစ်ကိုလှမ်းကြည့်လိုက်တော့ကဘရုစ်ဒီအိမ်အောက်သို့ဆင်းမသွားသေးပဲတကားဝမှာကျမကိုရက်ဆောင်နေသည်သူမျက်လုံးသည်လူနာကိုကြည့်တော့မျက်လုံးနဲ့မတူတော့ပါအောက်ခဏစဉ်းစားအောင်ကျမသူ့နောက်သို့လိုက်သွားသည်ကျမအထင်ကသူသည်ဘာဘာအကြောင်းတစုံတရာပြောပြီးပြန်ရန်တကားဝသို့သွားမည်ဖြစ်သည်တို့တော့သူသည်ဧကံကလတိုင်တစ်ခုပေါ်တွင်ထိုင်ချလိုက်သည်အတန်ကြာတွေ့ဝင်နေပြီးမှကျမကိုမေးကြည့်သည်အခုလိုအချိန်မျိုးမှာဒီမေးခွန်းကိုမမေးသင့်ဘူးဆိုတာကျွန်တော်သိပါတယ်။ဒါပေမဲ့ယောက်ျားတစ်ယောက်ရဲ့စိတ်မှာဆန္ဒတစ်ခုဖြစ်ပေါ်လာတယ်ဆိုရင်ဘယ်ချိန်ကြားမှာပြောတာပိုကောင်းမယ်ရဲ့လို့ကျွန်တော်မသိပါဘူး။ Elizabeth ခင်ဗျားကျွန်တော်လက်ထပ်နိုင်မလား။အိုး तू နောက်ပြောင်နေခြင်းမဟုတ်ပါလား။ तू မျက်လုံးများတိတာလာစေသည်။ကျမလက်ထပ်ပြီးပြီပဲ။ကျမယောက်ျားလည်းမသိသေးပါဘူး။ဒါကိုကျွန်တော်မသိဘူး။ဒီမှာမှ तू မရှိပဲ။ဒီမှာ तू ဘလို့မှမရှိနိုင်ဘူး။သူကပြီးကင်းပါဦး။ဒါဆိုရင်သေသွားတာနဲ့ဘာထူတော့မှလဲ။ तू ပြန်လာလို့ရမှမရတာ။ तू မသေးပါဘူး။ကျမအတွက်တော့ तू ဟာမသေးသေးပါဘူး။ဘရုစီထိုင်နေရမှထပြီးသူ့ရဲ့စေးရည်ကြီးကိုကျမ်းပြင်ပေါ်မှာမယူလိုက်ကတကားဝသူလျှောက်သွားသည်။တကားဝရင်အတန်ကြာရက်နေပြီးမှကျမကို तू ဟာလှည့်ကြည့်သည်။ဒီတိုင်းမှာပဲ Elizabeth လောကကြီးမှာဘာမှမသိကြပါဘူး။ကျွန်တော်ဟာလည်းမသိကြတဲ့အရာတစ်ခုကိုအသက်ထက်ဆုံးမျှော်လင့်နေပါမယ်။အဲ့လိုလည်းမဟုတ်သေးပါဘူးလေရှင်ကိုမြင်တဲ့အခါတိုင်းရှင်ကိစ္စကိုကျမစဉ်းစားပေးပါမယ်ဆိုတော့ကျမကတိပြုပါတယ်သူ့အပြုံးကိုဖျက်ခနဲမြင်လိုက်ရသည်သူ့နိုင်မြင်နေကြအပြုံးမျိုးတော့မဟုတ်သူထွက်သွားပါတော့သည်ကျမရင်ထဲမှာလှုပ်ခါပြီးကြံ့ရင်ခဲ့သည်သူ့ကိုချစ်မိသည်မဟုတ်ပါမိမသားတို့၏တဘာဝအတိုင်းတစုံတစ်ခုကိုချိန်နှက်ပီတီဖြစ်လျက်ကြံ့ရင်ချင်းဖြစ်သည်အခုတစ်ချိန်သည်ကျမဘဝတွင်ဒုတိယချိန်မြောက်အချစ်ရေးဆိုခံရခြင်းဖြစ်သည်တဘာဝကြစွာချစ်ရေးဆိုခြင်းအရာပြောရလျင်ယခုတစ်ချိန်သည်ပထမဆုံးအချိန်ဆိုရမည်အเจ้าမှာဂျယ်ရီကျမကိုလက်ထပ်ခွင့်တောင်းဆင်ကာလကတဘာဝမကြပါသူသည်တုံဆိုင်တုံဆိုင်ဖြစ်ခဲ့သည်တန်တရာမကင်းစွာဖြစ်ခဲ့သည်မယွံ့မယဲဖြစ်ခဲ့သည်ယုံကြည်ကြည်ပြတ်ပြတ်ထင်ထင်ချစ်ရေးဆိုခဲ့ခြင်းမဟုတ်သူသည်အမြီမဲ့လူမျိုးဖြစ်ပြီးစစ်မှန်သောမျိုးရိုးအခြေခံလည်းမရှိဟုသူကိုယ်သူထင်သည်သူသည်လန်တလန်နဲ့ဖြောင်ဖြောင်ရှောင်းနိုင်သူမဟုတ်ပဲအမြဲတမ်းနှစ်လန်းနှစ်ခွားဖြင့်မရေမရာဖြစ်နေသူဖြစ်သည်ဟု၍သူကိုယ်သူဖွင့်ပြောခဲ့မည်သူကိုကဘာနှစ်ချမ်းစလုံးမှာပိုင်ဆိုင်ပြီးတစ်ဆက်တည်းမှာပဲကဘာညီသည့်ပတ်ချံကားမှာသူကိုမပိုင်ဆိုင်ပဲဖြစ်နေဟန်ဟု၍လည်းပြောသည်ထိုစိတ်များသူ့ထံမှဖဲခွာသွားစေရန်ကျမကသာဖြောင်ဖြောင်နှောင်ချခဲ့ရသည်ခုကျမသည်တဘာဝကြတော့ချီဆိုခြင်းကိုလက်ခံရရှိတော့လဲဘာမှစဉ်းစားနေစရာမလိုတော့ပါကျမလောင်နီးနီးတော့ဘယ်မင်းကကိုမဆိုဘရုစ်ချစ်နိုင်သည်ဟုကျမထင်သည်သူသည်ကလေးလေးချစ်တတ်သူဖြစ်ပြီးကလေးရင်းနဲ့နေတော့အခါလောက်မှသာလျင်သူ၏ပုံသင်မျက်နာတွင်ပြင်သည်စင်နာယူရခြင်းအတွင်သို့နည်းနည်းလေးပြောင်းထက်သည်များသောအားဖြင့်အတော့မလုံးတလုံးငိုင်းတိငိုင်းတိုင်ဖြစ်သည်ကျမသည်တယောက်တည်းနေတတ်နေပါပြီနေတတ်အောင်လဲလေးကျင်နေပါပြီတို့ပဲမလုံတလုံလူကြောက်ရုံနဲ့အတူနေနိုင်မနေနိုင်ကမသိကြပါရှင်။ကျမသည်ဘရုစ်ဖွင့်သွားသောအိမ်ရှိတကားကိုပြန်မပိတ်မိပဲဒီအတိုင်းပင်အိမ်ပေါ်သို့ပြန်တက်ခဲ့ပါတော့သည်။ဘဘာသည်တတိမင်းမဲ့နေတော့မင်းရှိပါသေးသည်။ဒီနေ့တရုတ်ပြည်သူတမရနိုင်ငံတစိကောင်းတက်ထားသောစာရေးတိတ်ကျမကိုစာပို့လူလင်အားလာပေးပါသည်။ခမားယောက်ျားစီအားထင်နေ။စာပို့လူလင်သည်ဒီစာကိုသူကိုယ်တိုင်ပင်ပင်လေကြီးလက်ပြစ်ကို၍ယူဆောင်လာသူတပွဲဂုံယူစွာနဲ့ကျမကိုလှမ်းပေးပါသည်ကျေးဇူးပါပဲဟူသောစကားအပြင်ဒီစာသည်ဂျယ်ရီထံမှလာခြင်းမဟုတ်ကြောင်းသူအားမပြောပြလိုက်ပါလက်ရည်ကိုကြည့်ကလေးကဒီစာသည်ဘသူထံမှလာသောစာမှန်ကျမသိသည်ဒီစာရေးလိုက်သည်မှာဟိုသူ့ကိုကျမဘလို့ခေါ်ရမလဲရှင်သူ့ကိုဂျယ်ရီဇနီးဟုပြောရမှာလားကျမဒီပင်နဲ့ဂျယ်ရီဇနီးမဟုတ်လားရှင်ကျမသူ့ကိုဘလို့မှမခေါ်တတ်ပါမရင်ငယ်အမြားဟူသောစကားလုံးကိုလည်းကျမမသုံးခြင်းပါထားပါလိသူ့နေရာနဲ့သူဟာတယောက်ယောက်ပေါ့ကျမတို့ပြီးခင်ကလမ်းပေါ်မှာနှိမ့်စင်သွားလာနေသူတွေရတော့သူ့ကိုတရုတ်ဇနီး
จะมาอเมริกันสนีลูกเกมอนจะจาวีเลยนี่ตัวอย่างเองจะมาดีไม่จีสันจะมาดีทูมิงก์ลีกาเวเลยจะมาแทนสายในเดลีตัวบาลูมายีนายามีนี่ตัวติดตัวสาชินีตีวีลาตีเจ้าหนีวีตาแต่ยาวกว่าเดียวแต่ไปเชจามันเลยตัวตีบาลีเนี่ยพยายามจะเข็นลูรอจ้าจะมาเนี่ยและแทกเขจิโอสั่งจีนตัวเพย์เยล่าเอาตัวติดตัวสาชินายสวามาอีเด็กาคลีมาอีสาวพ่อไล่ต่อค่ะชูตาตอนเลยคลีมยาวพระเมาส่งคิ้วใส่มีบาดีเชื่อสวาตออามาจีอามาจีเยสายเอาลาบาบีอามาจีเยตบอเราตียาตะเพียงจะมาจีสุดเดมเศร้ามาเช่นอะคุจะมามาจะมารู้เยเขมอเดจ้าอามาจีอยู่เปียบยาบูดาวินสีลาบาบีตีจ้าอามาจีแทนเช้าไม่ยาวมาตีจ้าตอนเลยจะมามาดาวินสีตีได้เปย์โบไลยาบาดีตีสาวเลือกว่าจะไปเปย์โบไลเช่นเปียบาดีอะคุตัวหาเชนีก้าวมาเลยใจแม่ใส่ที่ใครจีกวนีตัวเลยตัวมันแน่เลวตัวนี่เองเพียงยงกาเรลูจะมาสกามาเปียวเอาเองอารอเช่นใจปงแซมาเปียบาเวจะมาเลยอามาจีเอเชียและยาเลยมาเปียเพเน่ท้าวาเลยจะคู่รอเชียอามาจีชี้เส้นกาเราโตตั้งแต่เปลี่ยนเปลี่ยนเชียวจะมาไม่เลวแต่เดียวตัวตะขาตะลีจะมาสู้วาเลยเองอุตันเชียวกังกังไม่เลวแต่ลูกปอได้แม่ตู้ใจแต่เดียวให้นิวรอจะมาเช็ดจุ้ยได้ปาเลยตัวอามาจีเอเนี่ยเมื่อสกาเลยเทมาเปียวได้เป็นเมื่อตู้ใส่เทมาอามาจีสิวเช้าหนีเลยสุราจะมาตีวาเลยลาตาเลยญาลีสุยตัวหาเชนเนสเป็นอยู่งี้นี่จีแต่เดอามาจิโรสีมาตาได้ล่าหาเลยที่ล่าเว้มเฮาลาจะมาที่บาร์เลยดิตัวอามาจิสิโอล่านี่จะเซนสกาฮีพยอนี่เลยสุราตัวจะมาอีเลยก้าวมาเลยญาญาเต็มเอกดาล้วยลูกปอเช่จะมารู้มาคลีไม่หาที่บ่าวตัวเลยคลีไม่รู้เจ็บปูรู้พยอบาร์เลยจะมามีรอตัวเนียเลยคลีหาตัวไม่เสียมาปูคลีไม่ยาก้าวส่งเมลูกพยอบาร์เลยได้ไหมจะมารอคลีรู้เจเน่อามาจิเอจะมาลีนักคนหนึ่งในยุคดุสิตตัวตัววิสุดดาวยาระเลยอโมเวได้ไหมเด็กๆใจตัวอะไรบ้าที่บ้านนาดีบาร์เลยยงจีไม่ใช่เจ้าเร่อมาจีโกอมาจีเลยกังกังคือใส่ปานอ่ะอมาจีที่มาตาอมาจีสิเนี่ยเอ็งก็เลยอาคุแทบโบวิสุสุพิพิชิมาอแม่มาเวจะมาเนี่ยอมาจียาเลยตั้งเหตุเจ็บปานอ่ะติญญามาเงี้ยที่ตาเจนหนึ่งแล้วมาทุ่มมาทาร์บ้าอันนี้เกี่ยวกับชาวบ้านเลยนี่ซาดีเลยสิงคโปร์มาลาเจมาเข้าไปฮ่องกงมาลาเจมชาวบ้านดีตู้สาวพับเบียวจะมาจีนูมุกเลียไลดีตู้ซาดีโยตาดีโชตาดีจะมากูจะมาอันอ้ออาดีตู้สาวพับเบียวจะมาดีตัวเองดูสิลงว่าเพี้ยมลาบ้าเกี่ยวกับติญญาลาตาเลยจะมาดีลายังเอามาช่วยยืมแต่ยายาวเลยนี่เมื่อกลีซายาโซนีเจอรี่ตีเลยลาตาเลยเอ็มเพียงช่วยยืมลาองค์เฮจีเนมีพบบาลาชิซูจะมาเรียนยามาไงจะมาใส่กุเรนายาวชินีโตนิยาสังกฤษจังดีที่ว่ามาชินีโตตุ้มยามาตีไหนมาเปียวปีตีได้มาตีไหนมาจะมาอะไรมาเปียวปีวะแล้วกูรอจะมาเย้าหนีโตนิยาดีเจริเนะดูนิยาโตนิยามาหกเป้กับภาษาวันจี้ยาวันโตนิเนะทว่าโตลาวชาทาปีตะเกตุจะมาใส่มาป่าเวเจริเนะชาวยนิยาโตนิยามาเช่าป่าดีแล้วกูรอรอเสมารอตั้งแต่จีรีบอกาที่ชูโตเรมาตะเกรนหนอมจมาดิจมาอัตตชินยัตตินายะลงว่าไม่ผิดไหนดอฉิตุနိုင်ငံโอแลไม่เมียจมามณีเจเมณีเนยดอฮอดีฟ้าหมอกมาแลจมาณีโลไม่ยาเวผิดณีติจมาอีไสกูเรมาจมาหยอกณีดอเนียซังกะลีติอากาตะฮีลิ้นเปปมาติจมาดิบาโกมาตะดิเมียจันดอบาตะดิยาลาลินจมาเนตูจาตันยอเซนโจเมียโอตะจองปิตะจองเจริยาဖြတ်တောက်ပြည့်မြည်ကိုခံစားမိရသည်သူတီကျမထန်စာမရေးုံတွင်ပဲမဟုတ်ပဲကျမအကြောင်းစဉ်းစားမိသည်ဟုပဲသူကိုယ်သူအတင်းညှဉ်းဆန်နေရရှာလိမ့်မည်ကိုကျမသိသည်သူနဲ့ကျမနောက်တစ်ချိန်ပြန်လဲဆုံတွေ့ဖို့အကြောင်းရှိသေးလီဆိုရင်တော့ကျမဖို့သူနဲ့ပတ်သက်စရာအကြောင်းများကိုတွေးတောခံစားနိုင်မအောင်မီအခုတော့ရှင်စိတ်ကူးနဲ့သူ့ကိုရှာဖို့ပင်လယ်ကြီးတွေကိုပြန်တောင်တန်းကြီးတွေကြောရည်သွားပါတော့လေသူတီပုံအောင်နေခဲ့သည်သူ့ကိုရှာမရထိုတီမှာလဲအကြောင်းတစ်ကြောင်းနဲ့သာလျှင်ဖြစ်သည်จม้าเนตูเปลี่ยนยื้อส่งซี้နိုင်เสียอันไม่ရှိတော့တော့จ้าไสกู้ได้มาเวตู้โอชาไม่ยาเจรอดีตะกาตู้ดอตู้เฉ็ดติยัดตั่นตวาเจไม่ရှိနိုင်มายัดตั่นตวาอยู่แลไม่ผิดနိုင်มากบ่าโลกจีนผิดแย่ใจยงวิถุปิสีมากวยกว่านี้ติตบอผิดไปเลยนี้
သူချက်ကကျမနဲ့မကင်းခွာနိုင်မှာကျမဒီအာဂါသဟင်းလင်းပြင်ပမာနေရာစံကလေးများလာရောက်ရှိနေပါသေးတယ်ကြံ့ရှင်းနေသောအတိတ်ကိုလည်းမေ့ဖြောက်ရမရပြစ်ဆုတ်ပန်တဲ့အနာကပ်မှလည်းရက်တီလို့မရဘရုကျမကိုချစ်ရေးဆိုသောစကားများသည်လည်းကျမနားဝမှာပဲ့တင်ထက်နေလေသည်ထို့ပေမဲ့ကျမနှလုံးသားစီကိုတော့ပဲ့တင်မခတ်နိုင်ပါပီကင်းအင်္ဂလိပ်ထဲမှာကျမချစ်သူပြောသောစကားများကိုတော့ကျမအဖို့အနှစ်သာရမရှိပါကျမဒီအခုခါမှာဖြစ်စည်းစိတ်သုံးနေပြီဖြစ်သောနန်းတော်ကြီးတဲ့နိုင်နေရာတကယ်တို့လူသူကင်းမဲ့သောပန်းချံပန်းတော်ကြီးထဲမှာလဲရတကယ်တို့ခံစားနေရသည်အခုကျမဘာဘာဤခံသူပြန်ရောက်တော့ခါလဲသူဤလူကြီးယောဂါဖြင့်အိုနာမကြန့်ရှိနေသည့်ရုပ်တွင်ကိုကြည့်ရှုနေုံများအပါဘာမှမပေါ်ပါဘာဘာနေကောင်းနေမဟုတ်လားကောင်းပါလေဘာဘာဒီသူမဲနေရာကိုရောက်နေမှသူ့ဘာသာသူမသိပါသူခုမှရောက်နေတော့နေရာသည်တခါကခဏသာသူရောက်ပူတော့နေရာတနေရာမှန်းတော့သူသိပုံရသည်သူဒီသူဤအိမ်စိမ်များကိုတတိရသွားသည်ထင်သည်ကျမအောင်မေးသည်မင်းကအမားကိုငါရင်းကြီးတွေရှောင်မခိုင်းဘူးလားအိုးဘာဘာကလည်းဒီမှာအမားမှမရှိတာဟေးဘာဘာဒီအမားကြောင့်ဆက်မမေးတော့ပါကြည်စမ်းပါဦးเจอรี่အဖေစက်တီရှိတော့အဖိုးကြီးအရရှိရှိကိုလုံးတွယ်တွယ်နဲ့သူ၏စပင်များသည်နှင်းတောင်ထုံမှနှင်းရည်များကဲ့သို့ဥကောင်းတစ်ခုထပ်မှဖွားဖွားရှိနေသည်မရိပ်မတင်ပဲထားသောမုတ်စိတ်ပါမြင့်မွေးများမှလည်းဘောငွေသွေးရဘာဘာဒီရေနီကိုပင်လည်းမမှတ်မိတော့ပါသူကိုယ်သူမှလွဲ၍ဘသူအကြောင်းကိုမှလည်းမစင်စားတော့ပါဘဝဟူသည်ထိုကဲ့သို့ပင်ဘာကိုမှတွေးတော့ဆွေးစိုးရင်စရာမရှိပဲကလေးငယ်ကလေးများကဲ့သို့ပင်တန့်စင်ကြည်လင်သောအပြစ်မဲ့စိတ်များနဲ့သာအမြဲတမ်းရက်ရှိနေရသည်ဘယ်မျှကောင်းလိုက်ပါမည်နည်းအခုတော့ကျမမှာလွန်လိုက်ရသည်ပီကင်းကျမသည်ပီကင်းကိုစိတ်ဖြင့်သာမြင်ရသည်ကျမစိတ်ကူးထဲမှာပီကင်းသည်ဒီကနေ့ပီကင်းနဲ့တူသည်မတူသည်ကိုကျမမသိပါစိတ်ကူးထဲမှာပီကင်းသည်အပြာရောင်ကောင်းကင်နဲ့ရွှေရောင်မြည်လွားကြမှာနန်းတော်ကြီးများနဲ့ရှေးဟောင်းအထင်ကရာမျိုးတော်ကြီးဖြစ်သည်လန်တိုင်းလန်တိုင်းမှာလူတို့ဥတဟိုသွားလာနေကြသည်မိုးဦးကာလာရောက်ပြီးဆိုရင်လီယူနဲ့အတူပါလာတတ်သောဖုံမုံအဝါရောင်ကလေးများသည်ပျောက်ကြားကြလာသောတင့်တယ်လာသည့်ရောင်ကြီးအောက်မှအလုံးရှုညီးဖွဲရာကောင်းလာသည်ကြည်စမ်းမအောင်ရှင်တဝင်လှုပ်ရှားသည်မရှိသည့်ကျမ၏ဟော်တီဖားမောက်တောင်တန်းကြီးများကိုအမြဲတစေညအချိန်ကဲ့သို့ပေါင်ပိုင်းနေတတ်သောတောင်တန်းကြီးများသည်အားလည်းဘေးရန်အပေါင်းခါးချောင်းနေသည်နှင့်တူလာသည်တစ်ပင်ကြီးများကိုဖြတ်ပေါက်၍ပျောက်တိပျောက်ကြားကြလာသောနေအောင်ကြီးအောက်တွင်ခြုံပင်ခြုံပုတ်ကလေးများသည်ပင်အတိညာကင်းမဲ့လျက်ရှိသည်သူတို့၏အလှကမြုံနေရရှာသည်သို့သောဖားမောက်တွင်နေစောစောဝင်တတ်သည်ဖြင့်ညနေဆောင်၏အရေးရှိများသည်ကချစ်ဖို့ကောင်းတတ်သည်တရုတ်ပြည်တွင်လက်သမားများနှင့်သူတို့ကိုးကွယ်သည့်နတ်များအကြားမိတ်ဆွေရင်းတကြားဆက်ဆံရေးရှိသည်လေသမားများသည်မိုးရွာပါမည်အကြောင်းနေပူပါမည်အကြောင်းနတ်များအားယုံကြည်စွာနှင့်အားကိုးသည်ပူနွေးသောဆောင်းရာသီတွင်ဆောင်းကြုံဆိုင်ပြိုးအောင်မြင်တတ်တော်လေရာသီဥတို့ပြင်းထက်ပြင်းထန်လာသောအခါရေခဲခြင်းနှင်းခဲခြင်းစသည်တို့ဖြင့်ဆောင်းကြုံဆိုင်ပြိုးရာသီမှာခက်ခဲလာတတ်သည်တို့ခါမျိုးတွင်လက်သမားများနတ်များအားရေရွတ်ပြောဆိုတတ်သည်မှာအသင်နတ်မင်းဘလို့လဲရေခဲအစာနေအောင်ကြီးကလေးပါလီတက်လက်ပေးဖို့သတိမရဘူးလားဗျာဘာလဲခမရအယက်မူးနေသလားစဉ်းစားတာလေလောက်ပါနော်ဒါပဲခမောင်မပူဆောင်မပတာပဲထားလိုက်မယ်ဘာမှတ်လို့လဲဟူ၍ဖြစ်သည်ထိုခါထိုသူဆူတောင်းနည်းမျိုးကိုကြားရပြီးနှစ်ရက်များအကြာမှာနေပူမလာသည့်အပြင်မြောက်ဘက်မှနှင်းမုံနိုင်ပင်ကျလာတတ်သည်ကိုကွယ်ကိုင်းဆိုင်မှုကိုကျမမယုံကြည်တော့လဲထိုဖြစ်ပျက်ကိုစိတ်ဝင်စားစွာရှီမောတတ်သည်ကျမရောဂျယ်ရီပါရှီမောပျော်ရွှင်ကြရသည်အိုးကျမတို့အိမ်တော်ကြီးတည်မြဲစဉ်ကာလကဘလောက်များပျော်ရွှင်ရှီမောစရာများပေါများခဲ့ပါသနည်းကျမတတိယသည်များသောအားဖြင့်သူပျော်လာကကျမကတာရှိစရာများပြောခဲ့ရသည်တရုတ်ကပြဖြစ်တော်သူကိုအမေရိကန်မှာကျမကတရုတ်ဟာသားများကိုပြောပြခဲ့ရသည်ကိုရှိစရာကောင်းမနေဘူးလားရှင်သူပျော်ရွှင်ရှိမောနေလေသူရုပ်တွင်သည်တရုတ်နဲ့ပို၍တူသည်သူဤယခုမိမတရုတ်မှာကလေးသည်သူ့ကိုပျော်ရွှင်ရှိမောလာအောင်လုံနိုင်မလုံနိုင်ကျမစဉ်းစားမိသည်ဒီနေ့ညကျမအိတ်ခမ်းပနေပေါက်ကိုဖွင့်၍ရွာလန်းကလေးတို့ငေးနေစဉ်နှင်းငွေများသည်ကျမမျက်နှာသို့ပတ်ဖြန်းလာသည်လေသည်ကျမ၏ညဝေအင်ကြီးကြားသို့အတင်းတွန်းဝေလာတတ်သည်ကျမသည်ကတင်ပေါ်အမြန်တက်၍ရင်ကောင်းထီရအောင်ဆောင်ချုံ၍လှဲနေလိုက်သည်ဒီဆောင်သည်ပြီးခဲ့သောဇွန်လကကျမမွေးထားသောတိုးကလေးများမှရသောတိုးမွေးဖြင့်ရက်လုတ်ထားခြင်းဖြစ်သည်ကျမသည်ကတင်ပေါ်တွင်အေးအေးတန်ကိုတယောက်တည်းခံစားနေရပါပေါ့လားဟုသတိမရနိုင်ပါ
จะมาสังเกตียานุยลาจีลาหูตาสนับยีสีมุอตีพวยกลีมยาหูตาเจสุเตียมีเลดีจะมาอีตูกลีมยาจะมาหนุยทวีสีดีจะมาอีนวามามยาหนวานูปีดีจะมาอีมีจียาจะมาซาเซียปีดีจะมาดีจะมาอีตูกลีมยาปีโตสังเกตีเอาด้วยหนุยทวีตาตาจีนูมีบาดีอตีซาจีนูมุกลีบาดกาทีนี้นิเกมยาทูดาลาตเพียงหลังจากกาพุยนีบาดีดาวทุจิมยาดีนิเกมยาเพียงมีแต่เรื่องนิจจาดีเรนี่พระมาอุสงสายาวชีลาบารอดีฉลาสวาตอมิมิจมาตีตายเลยกลิ้วนามีดีจมาสิเทเรมนิยามาชีไลตโลขันซาดีเรนี่ทว่าตัวดีมาลาบามยาสวาจากเกบาบีใจแม่เมื่อประมาณเรนี่ตุ้ยซาดีอันเอาไปตะกตัวมาลาโตสาบเจดีตุ้ดีจะมาตัวสีเจนโตฮาเฟตตะกตัวตุ้มตัวเจนจับเยาบุดีฮาเฟตีตุ้ยพีเนตุ้ยพูนี่เกตตะกตัวยาบเจดีตุ้ดีตุ้ยนั้นตุ้ยชอบเจนดีตุ้ยพูว่าตุ้ยทุ่งเจนดีตุ้ยซาดีตุ้ยเล็ดทุ่ยชีนี่ยาวเจนพยาโตสาบเจดีตุ้ยซาจูซาดีเจ้าชูบ้าปีราบาดามาสิทธันอันดีเจ้าจอชพูเวนสูตุเนตะสาวเดตะคันเนมาอตุเนียจาอเลจอร์จปูเวนมาญะมาเตียวชีติโซเวตัยมะลาปาวาจี้เปียวชุเปียวบาเดอะลอนญันกาวตอเม็งกะลีบาเดเมเมตัยปีทวยตอปูบันมะนีบาเนรอจโนเม็งมาซูราบาเลซูราออติบาบีอะลอ19เนตาจะมาตาเม็งมาซูราบาเลซูราติเนบาบีเดโอเอลิกรายญีตั่วตอใส่มะก้างไลตาอีโดยใบแม้จม้ารูเจรี่โลโลอัจฉุมาเนซูอองฉิเคจาตูมยาล้วยเลเปยอกจาลีเปมิงกะลีเวเปเปอัจฉุมายูลาออที่ไกจีกวยจาตีตาตีคริสต์มาสจายจนอลาเพ็บาเลมเออีตีมาจม้าอีสุดองปี้จินผิดตีจม้าตาตีไอ้โตลาเลมีโทคาคริสต์มาสปวยรอจิ้นปามีไอ้มาบาบาเนี่ยจะมาเนี่ยคริสต์มาสปวยรอจิ้นป้ายามาเปล่าสิ้นเสียก้าวหนีนี่เรนี่ทำมาคู่สาลาโตเช้ามาลาเกบากาคริสต์มาสนี่ดีจะช้าหนีมาเกตัวเป็นบามาทุจามีมาโฮจะมากงส่งพี่อารมีตาพี่ดีอะคู่รอจะมาดีคริสต์มาสจะเป็นเสียอารมีเรนี่ยาวเนี่ยตู้ใจเด็ดโตติดชาติตอฟิมยาเล่าอยู่จุยามีตู้ผู้สวยตาอันนี้กะเลียเลยคู่กะเลียสาบีทุ่งทามาเยเรนี่ยาวหลาลินจม้าอีไอ้ตีอซ่าซ่ายายาพี่ส่งตัวรอมีจีซันจีซันคู่เป็นลินจม้าอีเต็งลงมีอย่างเท่ๆนี้นี่ดีอะล่ะจม้าดีบะบะอะคันโตพี่ตัดลาเกดีบะบะดีจม้าท้าเกดีอไตเมปะเนบ่าวอะนียากะละไทบอเรงาดูกาวนี่เอเดตูตีเตียวหลูจม้าอูซี้ยวยเปียวดีโอ้จม้าปะปี้เกเรซองคว้าชาเป็ดไลตาโอคัดตาเวจม้าอะเลเตียวหลูเวตูคิวนาโดโดเนี่ยပြောလိုက်သည်ပြီးမှဖျားသခင်ပေးတော်တရင်ကောင်ဘဘအင်္ဂလိပ်လိုပြောပြလိုက်တော်သည်ရန်နီခရစ်စမတ်တိုင်းလာလိမ့်မယ်ဘဘဘဘကျမပြောတာကြားလားကဲကဲကျမပြောသလိုလိုက်ပြောစမ်းပါဘဘရေရန်နီဟာငါရဲ့မိကလေးပြောလीဘဘဒီကျမမျက်နှာကိုမတန်းမတားနဲ့ကြည့်လိုက်သည်တုံတုံရင်ရင်နဲ့ပြောသည်ရန်နီဟာငါရဲ့မိကလေးသူခရစ်စမတ်ကြာလာလိမ့်မယ်သူခရစ်စမတ်ကြာလာလိမ့်မယ်ကျမစိတ်ထဲမှာသူပြောသည့်အထိပယ်ကိုပဲနားလည်ရဲ့လားဟုတန်တရားဖြစ်မိသည်သို့ပင်ပဲရန်နီကိုယ်တိုင်ရောက်လာသည့်အခါသူကောင်းစွာသဘောပေါက်လိမ့်မည်ထင်ပါသည်ကျမသည်ဘာဘာ၏နှစ်ဖူးကိုငုံနှံပြီးလိပ်ပြကလေးများလိုဝဲ၍ရန်နီအခန်းသို့ပြေးလာခဲ့မိသည်ကျမသည်မတ်ကိုအကူအညီခေါ်၍ရန်နီအခန်းနေရန်များကိုစေတောက်ရပေုံမည်အဝါနုယောင်ကလေးဆိုရင်ကောင်းပြီခရစ်စမတ်မတိုင်ခင်လေးရဲ့အလိုရင်းရန်နီရောက်လာသည်ထိုတော်တွင်တရုတ်ပြည်မှစာနှစ်စောင်ကျမထံရောက်ရှိခဲ့ပြီဖြစ်သည်ပြီးခင်မှရေးလိုက်သောစာများဖြစ်တော်လဲတစ်စောင်ကမနီလာမှလာသည်တစ်စောင်ကဘန်ကောက်မှလာသည်တရုတ်မှလေသည်ကြံ့ရည်ဖန်ရည်ရှိလာသည်ကျမသည်သူ့ကိုစိတ်ဝင်စားမိလေသည်သူတွင်အခုခဲ့သူစာထဲနိုင်စွမ်းလာအောင်မိတ်တင်ကဟာများရှိလိမ့်မည်ပြီးတော့ Jerry အဖို့အန်ဒီရဲ့မဖြစ်ရအောင်လဲစူးစမ်းပြီးလုပ်ပေးလိမ့်မည်။သူဒီစာရေးကလေးများကိုဝှက်ယူ၍သူ၏အသည့်များဆွေမျိုးများထံသွားရင်းလာရင်တဆင်ပုတ်ခိုင်းခြင်းဖြစ်နိုင်သည်။
这马的托克里马米多蹦蹦的人是没有地震拉的，都这马的蹦呢不着钱呗，都为买连登连呢，都把大都宝贝来你整的。这马这呢托梅克里的秘密一张，这把都啊第四见着托梅克里没有皮巴来米，这蹦不急啥事都必须多穿克里鸟梳妆得到利息都来皮来米。都一三年人 ,Jerry 一张 ,A 一张 ,Do 一张都容易那些龙眼鸟一张巴西的。克里马的 Jerry 那没有杀人人太没一杯都咖喱那些的。今天都里张开那马杀的那种泡沫里来找马给比巴拉的。哎一来那没拉的。怎么见了派也不不给你那边也要带来巴的。哭了都打打巴的。打扰 Jerry 骗你家骗的。瑞囊嘎拉人碰住的片都来找人碰鸟问嘎嘎唱诉着的。托卡牛人都刚刚没哎呀吧。怎么碰住的大没得大先是面你的外嘎没有这么有偏不偏不得嘞。都得比给妈妈夸奶给多。地妈毛杀的某而转着问来西比大。比如比给我姑丈表扬这有比我姑丈表扬的嘟嘟话呗。这差没有这么有嘛所以没有能够找到路但没找嘛对着嘞。都在面子马路比给马塞于你给咋的碰住多嘎拉人都跟人超越说你啊的这马的见了配一步步那家也有把路飘没带看比吧的你得有明克里的地你啊没得这马的比如说刚被的都为没明克里的都这马老吃的爸爸啦吃到吃北雷米都吃奶的啊带了啊算共吃北雷米都为没这么标不得了而且这块啥老多那龙大里呢吃奶杯里面。Jerry 一步龙老爸们拉过。哦龙老亲的。妈呗不怎么被的奶爸们嘞。那样个别女儿哦今天女儿妈得等那位妈子爷。要派欧尼爷妈说得过不那位。周边鸟怎么就给钱匹配的。阿不然飘渺呢阿不然搬路要渺渺这马路一看边搬那样呢这马果然丢给真皮的每个人呢打扰太没标哦杜里阿楼对面啊呗张大对对啊嘞杜家马先面啊呗鸟大洋杜里刚刚一没标下午一得一看嘛嘞这马拿么来的是卡里杜啊想着的也马也哦杜洋呢一看这马能没有面空皮的的来怎么能没有都要严密靠给的手念呢明克里亚怎么没表白你你了吗怎么如的你会给咋的这个人变成咋的带啊都得可心在面心里欧米成的怎么呢都啊啊没人露露看那快比你的咋为的这个人变成咋脸了都得怎么呢鬼怪你呀真心啊啊咱们要表明吗好的路怎么啊来没变密码没变被雷鸣怎么路里面啊嘎看不谁你也接着都没打着嘎。他来巴黎爱地沙瑞给他怎么打的娘要你怎么的打看我啊电电声 baby。记着啊我努要啊看那样个里把老拉来的你。不如把嘎娘妈来表达的妈来了碰着某面没事啊都看我怎么先练 baby。迷龙不迷我个里哦看好我是带一带怎么露他 baby。你读到卡你说时间是啊啊对你说是不能要嘞培养代表一定老他辈的。你那老妈辈给啥为啥你的。记着而且你要嘞你得来打老妈哟。那一秒像你像你的老奥美亚的这个的。把他妈人可咋子呀就可以秒片 ,Christmas 这边就飘了你有谁顾他的。那么这么爱心啊比老贝利西的当然宝妈这边是个大口鼻 Christmas 这边老的路边老到你有手贴呀的。一滴妈一些鸡巴的。不过现在通常哦这么大来台一提见到亚维尼。一滴嘎啦哦别走半年三月月那个嘎啦西的对上亚米的利皮的。一个月大姐里一妹的对水苗苗爸爸一度问出大拉这边。Jerry 有了水牛树一段而且端给你一手链 Jerry 的苦路提前来你们后都让人爸爸来托困烟牛别给他们住 Jerry 也没要了爸爸那三姐说了他们的一段都够都托水牛在离他们家嘛所以别找给他们住的
ဒီလိုနဲ့ဂျယ်ရီအမေသည်တော်လန်ရေးမယ်ဖြစ်ခဲ့ရသည်အော်တော်လန်ရေးဟူသည်မျော်လင့်ချက်အပေးမခံရသူများအရေးဆိုင်ခြင်းမခံရသူများမှစတင်ခဲ့သည့်တကား gain ကျမသည်ကျမသားရန်နီကိုတော်လန်ရေးသမားအဖြစ်မရအောင်ကြိုတင်တားဆီးရပေမည်ကျမ၏ဘဝအစဉ်အဆက်ခေါင်းချခဲ့ရာဒီရွာကလေးမှာသူ့အတွက်နေရာရအောင်ရှာရပေမည်သူ့ပိုင်ဆိုင်သောဒေသကိုသူ့အတွက်ရအောင်ဖန်တီးရပေတော့မည်သူ့ဒေသကိုသူ့ချစ်တက်လာအောင်ဒေသ၏ချစ်စပွဲတို့ကိုသူ့အားပေးရပေတော့မည်သောမဟုတ်လေရန်နီတယောက်တော်လန်ရေးသမားဖြစ်သွားလိမ့်မည်ရန်နီရောက်လာတော့မြည်မှန်းသည့်သဖြင့်ကလီကလီနေအောင်ကျမဝမ်းသာနေရသည်ကြာစိတ်ထဲမှာလည်းမတတ်မတာဖြစ်နေရသည်သည်အမေနဲ့တားရရှင်ကြည်ပါဦးရန်နီဒီကိုရောက်လာပြီဟုခရစ်စမတ်ဧည့်သည်အဖြစ်နဲ့မဟုတ်ပါလားကိုသားကိုရင်ပြန်လာဒီမှာပဲကျမမှမမြင်ဘူးသည့်ဧည့်သည်ကိုမျှော်နေရတကယ်တို့ဖြစ်ရတော့သည်အမေနဲ့တားရရှင်ကြည်စမ်းပါဦးဒီလိုနဲ့ညနေဆောင်လာသည်နှင်းငယ်များအထွန်းနိုင်နေအောင်ကြီးများဖြာကြနေသည်ဝင်းလူလူနေလုံးကိုတောင်တန်းများတဝက်တိတိဖြတ်ထားကြသည်ရန်နီအလာကိုမှန်းမြော်ရင်းဘဘအခန့်သို့ကျမရောက်သောအခါဘဘသည်တစုံတရာကိုထိတ်လန့်နေသည်သူသည်အိပ်ရန်ညှင်းဆန်ပြီးသူ၏တရုတ်ဝေးယုံအသစ်ကြီးကိုကျမအားရှာပေးရန်ပြောသည်ထိုဝေးယုံကြီးသည်နီးညိုရောင်ဖြစ်ပြီးရွှေရောင်ကျဲသည့်ကြီးများတက်ထားသည်သူသည်ထိုဝေးအောင်ကြီးကိုစက်တိုင်ကြကြဝစ်ပြီးပရင်ပေါက်နားမှာကလတ်ထိုင်မှာငူးငူးကြီးထိုင်နေလေသည်ကျမသည်ညစာအတွက်ပြင်ဆင်ရန်ကြံ့နေသေးသဖြင့်နောက်ဖေးမီးဖိုဆောင်သို့ဝင်ခဲ့သည်ညစာကိစ္စများပြီးပြန်သောအခါကျမမှာနေမထီထိုင်တာဖြစ်လာသည်ဖြင့်အိမ်ရှိတကမာကြီးနာကိုသွားထိုင်မိတော်သည်ရန်နီရောက်လာရင်ချက်ချင်းသိနိုင်ရန်အတွက်ကလေးဆန်စွာပြုတ်မှုမိခြင်းဖြစ်သည်ယနေ့ရီမောင်ပြပြမြင်ကွင်းတွင်တပြိုင်နက်ညီညီညာညာလင်းလျက်တရွေ့ရွေ့လာနေသောမီးလုံးစုံတွဲတစ်ခုကိုတွေ့ရသည်သူပဲဖြစ်ပါလိမ့်မည်သူသည်မန်ချက်စတာမှမော်တော်ကားတစ်စီးကိုငှား၍လာခြင်းဖြစ်ပါလိမ့်မည်သူပဲအချိန်ရောက်မည်ကိုကျမအသိပေးမထားပါမန်ချက်စတာပူရာမှကျမလာ၍စောင့်နေမည်ဆိုသောကြောင့်ဖြစ်သည်မော်တော်ကားသည်ကျမအိမ်ရှိမှထိုးဆိုင်လိုက်သည်ကျမသည်တကားကိုငေးကြည့်နေသည်ကျမရင်နဲ့တလှလှနဲ့မမြင်ရတော့တကားပြင်ပတ်တော့လေတဆန့်ဆန့်နဲ့ကြည့်နေမိသည်ဟောတကားပေါက်တန်းမူချိုးတန်လိုပဲကျမဒိတ်ခနဲဖြစ်သွားသည်ရန်နီမန်းသိပါလေကျမစိတ်ထဲမှာတခြားလူတယောက်ကဲ့သို့ခံစားထူးခြားနေမိသည်ကျမသည်တကားတော့ကိုဝင်ခံမထားအလင်းစလို့ဖွင့်၍ရနိုင်အောင်ပြင်ဆင်ထားခြင်းဖြစ်သည်ရှင်ခုန်တန်နဲ့အတူကျမတကားကိုပြေးဖွင့်လိုက်သောအခါ၌ကအရက်ထောင်ထောင်မောင်မောင်ယောက်ျားနှစ်ယောက်တယောက်ကရန်နီတယောက်ကဆမ်ဟုတ်တယ်ဆမ်ပလင်းဆမ်ပလင်းကစာရင်းနှုတ်ဆက်သည်မင်္ဂလာပါမစ္စမက်ကွိုက်ယက်ကျွန်တော်ဟာရန်နီနဲ့ခုလိုလိုက်လာပြီးကျွန်တော်အဖိုးကြီးရဲ့အခြေအနေကိုကြည့်မယ်လို့စိတ်ကူးခဲ့ပါတယ်ခရစ်စမတ်နေ့ဧည့်သည်အဖြစ်ကျွန်တော်ကိုလက်မခံနိုင်ဘူးဆိုရင်အိမ်ထဲကနေခုပဲရိုက်နှံပေါင်းထုတ်နိုင်ပါတယ်သူသည်ပျော့ပျော့ဆူဆူကျွန်မကိုလက်ဆွဲနှုတ်ဆက်သည်ထုံးစံအတိုင်းပင်ကျွန်မလက်ကွေပြုတ်ထွက်မတတ်ပင်လောက်ရမ်း၍နှုတ်ဆက်သည်သူ့မျက်လုံးပြကြီးများတဖြက်ဖြက်အယောင်တောင်းနေသည်ပြီးမှသူဟာကျမပခုံးလှမ်းဖက်ပြီးကျမပါအောင်နန်းရှုံနှုတ်ဆက်သည်သူနန်းသောအခါအတန်ပင်ထွက်သည်ကျမသည်ထိုကဲ့သို့ပင်နှုတ်ဆက်ခြင်းကိုအထစ်ထစ်ငေါငေါဖြင့်မှင်သန်းမိလက်ခံနေစေရန်နီသည်တကားဝရင်ရက်ဆောင်နေရရှာသည်အသားညိုကျော်သားမောင်ရနေသည်ဘာတခုံးမှမပြောဘဲပြုံးပြုံးကြီးရလျက်ထိုအခါမှစူးစူးညံ့ညံ့ကြမ်းကြမ်းတန်းတန်းနှုတ်ဆက်ခြင်းပြုနေသောဆာပလင်းကတတိယလာပြီးနောက်ခြေတလန့်ကိုဆုပ်ပေးသည်ခွန့်လွတ်ပါမကြီးရန်နီသည်ကျမထံပြုံးပြုံးကြီးပင်ရှောက်လာပြီးကျမလက်ကိုသူ၏လက်တစုံဖြင့်ဖမ်းဆုပ်ပြီးဆာပလင်းမနှမ်းရသေးသောပေါင်ညင်ညင်သာသာနဲ့နှမ်းသည်အေးမြညင်သာလိုက်သည့်နှုတ်ခမ်းကလေးပါလားမင်္ဂလာပါမမီသူသည်ကျမကိုငုံ၍ကြည့်အားကျမကသူ့ကိုမော၍ကြည့်သည်ကဲကဲအထဲဝင်ကြအထဲဝင်ကြဒီညသိပ်အေးတယ်အထဲမှာနွေ့နွေ့ထွေးထွေးနေကြအောင်ရန်နီရဲ့မင်းတော့မနှက်ပြန်နှိလျှော့စီဖို့ဟန်ကြပါပဲရန်နီသည်အေကန်းကိုတိတိကျကျရှောက်ကြည့်သည်မမြင်ဘူးတာကြလို့ရန်နီရဲ့ကျမသည်တခန်းလုံးထိန်ကြီးသွားအောင်မိများဖွင့်လိုက်သည်စပွဲပေါ်တွင်ကျမပိုင်အကောင်းစားစပွဲကင်းနဲ့ကျမအမေပိုင်ငွေတဲ့ခွက်ရောက်များကိုပြင်ဆင်ထားသည်ရန်နီမင်းမျက်စိထဲမှာဘာမှမထူးကြပါဘူးနော်ရန်နီသည်ကျမအမေကိုမဖြေပါခေါင်းသာခါပြသည်သူ့ဖို့ထူးခြားနေပါလိမ့်မည်သူသည်ပင်ထူးခြားပြောင်းလဲနေပြီမဟုတ်ပါလား
ရယ်နီဒီကျမကိုရှော့နေသည်သူဒီကျမကသူ့ကိုအရင်ကအရွယ်ငယ်ကလေးကဲ့သို့ပင်ပြုမှုဆက်ဆံမည်ကိုကြောက်နေဟန်တူသည်ဂျယ်ရီသည်ကလေးငယ်ဘဝသို့သာပြန်ရောက်မည်ဆိုနေကျမသားပင်လည်းသူဖြစ်စေခြင်းပုံမရရယ်နီမင်းခန့်ကိုသွားကျင်သည်လားမင်းခန့်ကိုအမိပြင်ဆင်ထားတယ်ဆမ်ရှင်ခုလိုကျမအိမ်ရောက်လာတဲ့အတွက်လည်းကျမဝမ်းသာပါတယ်နော်အမန်တော့ရောက်စားသူ့ကိုကျမမနှိမ့်မြုပ်ခဲ့ပါကျမသားနဲ့လူစိမ်းတယောက်ဘာအတွက်ကြောင့်ပါလာရမည်နည်းနောက်တော့သူဘာကြောင့်လိုက်လာသည်ကိုကျမသဘောပေါက်သွားသည်ရယ်နီသည်သူ့အမိဖြစ်သောကျမနှင့်နှစ်ယောက်ချင်းတွေ့ဖို့ရာဝင်လေးလီသဖြင့်သူ့ကိုအဖို့ခေါ်လာခြင်းဖြစ်ပေလိမ့်မည်ရယ်နီသည်သူနှင့်ကျမတွေ့သောအခါကျမကသူ့ကိုကလေးငယ်လေးလိုဆက်ဆံခြင်းပြီးခဲ့သည့်ကိစ္စများကိုပြန်လည်အဖြစ်တင်ပြောဆိုခြင်းမပြုနိုင်အောင်သူ့အနီးတွင်ယောက်ျားသားတစ်ယောက်ရှိနေဖို့လိုအပ်သည်မဟုတ်ပါလားကျမအဖို့အေးစေးတည်ငြိမ်စွာသူ့ကိုဆက်ဆံဖို့လိုအပ်သည်လူကြီးဖြစ်စားရယ်နီကိုကျမကတိတ်ပလူပလဲလက်ဆံဆက်ဆံပုံမသိ။ကောင်းပါသည်။ဇပ်ပလိပါလာသည့်အတွက်သူတို့နှစ်ယောက်စလုံးဧည့်သည်အဖြစ်သာဆက်ဆံလို့ပိုး၍ကောင်းသွားသည်။ဇပ်ပါလာသည်ကိုကျမဝမ်းသာပါပြီ။ရယ်နီမင်းခန့်ကိုမင်းတီတာပဲသွားလိုက်ပါအောင်။ဇပ်ကလိုက်ချင်းလိုက်သွားလိမ့်။ကျွန်တော်အဖိုးကြီးဘယ်နဲ့နေလဲ။ရှင့်ကိုတွေးချင်ရှာမှာပေါ့။သူဗမာလေ။သူ့ဘဘခန့်ကိုခေါ်ခဲ့ပါသည်ဘလို့လဲဘလို့လဲကျဲသည်ကျဲလောင်စွာနှုတ်ဆက်ရင်ဘဘကြီးလက်ကိုလှုံရမ်းဆောက်ကင်ထားလျော်သည်ဘဘသည်ကျဲကိုအထိတ်တလန့်ကြည့်ရင်ကြောင်သိနေသည်အခုလိုထိုက်နေပုံမျိုးကတော့တကယ်တရုတ်ပြည်ဟာအေကရေကြီးပဲဗျစူစမ်းပါအုံးနေကောင်းရဲ့လားဒေါက်တာမက်ခွိုင်းရဲ့စောင်းသည်ကလထိုင်တလုံးကိုဆွဲ၍ဘဘနဲ့မျက်နှာချင်းဆိုင်ထိုင်လိုက်ကကျမကိုလှည့်ပြီးပြုံးပြသည်ဘာဘာဒီကျမကိုတစ်ချက်လှမ်းကြည့်ပြီးနေကောင်းပါလေဒါနဲ့မင်းကမြည်ရယ်နီလားအာမဟုတ်တာပဲရယ်နီကကျွန်တော်လောက်မရင်သေးပါဘူးဗျာကျွန်တော်မမတ်မိဘူးလားဗျဘာကြီးကျွန်တော်တဲကလေးထဲမှာကျွန်တော်အပြုစုခံခဲ့ဘူးတာပဲဘလို့လဲမမတ်မိတော့ဘူးလားဒီလောက်ထူးထူးဆန်းဆန်းကြုံခဲ့တဲ့မိတ်ဆွေရင်းကြီးတွေဟာဗျာဘာဘာဒီတဖြည်းဖြည်းနဲ့တတိယလာပြီးခေါင်းတဆက်ဆက်ညှိနေသည်ဆာ哦ဆမ်ပါလားတိတ်ဟုတ်တာပေါ့ကြည်စမ်းပြဘာကြီးကကျမကြီးကောင်းလာပါလားဒီမှာအပြုစုကောင်ခံရတယ်နဲ့တူတယ်ထိုအချိန်တွင်ကျမသည်ကျမသားရှိရာအခန်းသို့ကူးသွားရင်စိတ်ကူးမိသည်သားနဲ့နှစ်ယောက်တည်းတွေ့ဖို့အခုချိန်သည်အခွင့်ကောင်းဖြစ်သည်ဒိုးပင်မဲဆောက်သည်ကျမကိုလှဲ့လှဲ့ကြည့်နေသည်ကျမအသာကလေးထွက်ခဲ့ရာအခန်းဝသို့ရောက်လျင်ပင်ဆပ်ပလေး၏အသံကျမကိုဟန့်ထားလိုက်သည်အမကြီးရယ်နီတယောက်တည်းခဏလေးနေပါစေလားဗျာအခုချိန်ဟာသူနဲ့နှစ်ယောက်တည်းတွေ့ဖို့အချိန်ကောင်းမဟုတ်သေးပါဘူးနောက်ထပ်အချိန်ကြာလာမှာပါကျွန်တော်ပြောတာသဘောပေါက်တယ်မဟုတ်လားကျမသိပါတယ်လေကျမဒီအသာပြန်ထိုင်နေလိုက်သည်အတန်ကြာ၍ရယ်နီရောက်လာသည်အဝတ်စားများလဲလာသည်ကျမမမြင်ဘူးတော့အဝတ်စားများဖြစ်သည်ရယ်နီကိုကြည့်ရင်း၌ရယ်နီသည်တကယ်ယောက်ျားပီတာသောယောက်ျားကောင်းတစ်ယောက်အသွင်ကိုပေါ်နေသည်ငယ်ပင်ငယ်တော်လေယောက်ျားရင်မကြီးတို့၏အင်အားမျိုးသူတွင်ရှိသည်နေကောင်းရဲ့လားအဖိုးရနီသည်ဘာဘာကိုနှုတ်ဆက်ရင်ဘာဘာပေးမှထူထောက်ထိုင်လိုက်သည်အိုးကြည်စမ်းကြည်စမ်းတရုတ်အဖိုးရဲ့အနာမှာတရုတ်တသိထိုင်တတ်တဲ့တရုတ်မိကလေးတွေရဲ့ပုံစံမျိုးပါလားရနီသည်ဘာဘာလက်ကိုဆုပ်ကိုင်လိုက်သည်ဘာဘာသည်သူ့ကိုတေးကြစွာနဲ့စိုက်ကြည့်လိုက်ပြီးဂျယ်ရီလားဘာဘာမေးသည်အဖိုးရဲ့တူတီတော်မြည်ကလေးပါရေနီယာဖြစ်သည်သူတို့တယောက်ကိုတယောက်စိုက်ကြည့်နေကြသည်မြည်ဖိုးနှစ်ယောက်ရုပ်ချင်းစင်စင်တူသည်ကိုကျမအဖိုးပြမအောင်ဆုံးချိန်မြင်လိုက်ရသည်ရေနီသည်ခက်ဆောင်ဆောင်မှကြည့်တော့အခါမျက်နှာကျသည်စကော့တလန်မျက်နှာကျမျိုးဖြစ်ပြန်သည်တယုံနဲ့တော့မတူအော်မြည်ကလေးပါလားပပသည်ထိုစကားကိုထပ်တလဲလဲပြောပြီးသူ့ကိုကိုင်းချလိုက်သည်သူမျက်နာကိုရယ်နီမျက်နာစီသို့ငုံလိုက်ပြီးရယ်နီနှစ်ဖူးပြင်ကိုနမ်းလိုက်သည်ကျမအဖိုးဘဘာတစုံတရာကိုနမ်းရှုပ်သည်ကိုအခုတခါကမြင်ခဲ့ပူသည်ရယ်နီဒီဘဘာ၏လက်ကိုသူ့ပါးမှအပ်ထားလိုက်သည်ကျွန်တော်အိမ်ပြန်ခဲ့ရတဲ့အတွက်ဝမ်းသာစရာကောင်းပါတယ်လေရယ်နီဒီခေါင်းငုံလျက်ပြောပြီးကျမကိုလှမ်းကြည့်သည်အိုးရယ်နီမျက်နာမှာမျက်ရည်တွေဝိုင်းလိုပါလားကွယ်သားရဲ့ညပိုင်းမှာပုံရိပ်ပျော်စရာကောင်းလာသည်လ
လူငယ်နှစ်ယောက်သည်ဘာဘာကိုကလတ်ထိုင်ပေါ်မှထိုင်လျက်အတိုင်းပင်အောက်ထပ်သို့ကလတ်ထိုင်နှင့်အတူမှချီခဲ့ကြသည်ဘာဘာသည်ကျမတို့နှင့်အတူညစာစားပါပြီကျမသည်ပျော်ရွှင်တည်မိသည်နှင့်အပေါ်တတ်သို့အဝတ်လဲရန်ပြေးတက်ခဲ့သည်ဂျယ်ရီနှင့်ခွဲခွာခဲ့ပြီးသည့်နောက်ပိုင်းလုံဝမေးထားခဲ့သောညစာစားပွဲအခမ်းအနားတွင်ဝတ်သောကတိပါခြုံတဲကြီးကိုခြုံကြည့်မိပါသည်ထိုချုံတဲ့ကြီးကိုရှာဟိုင်းတွင်ဂျယ်ရီနှင့်နောက်ဆုံးညအဖြစ်ဆုံခဲ့ကြခြင်းအားကျမဝိခဲ့ခြင်းဖြစ်သည်ထိုညကကျမနှင့်ဂျယ်ရီနှစ်ယောက်တည်းညစာစားပွဲကျင်းပခဲ့သည်ပြီးတော့ကျမတို့တွဲကားခဲ့ကြသည်ဟောသည့်ကတိပါခြုံတဲ့နှင့်ပဲဖြစ်သည်စစ်တွင်းကာလတစ်လျှောက်လုံးမင်းကျမသည်နှုတ်ဆက်ခြင်းအထိမ်းမှန်ကတိပါခြုံတဲ့ကြီးကိုခယူးတဆိုင်နှင့်တင်းစီနိုင်ခဲ့သည်ကျမနဲ့ဂျယ်ရီသည်လမ်းမပေါ်မှလူများကိုပင်မရှက်နိုင်ပဲဂျယ်ရီနှင့်ပါချင်းအလျက်နေခဲ့သည်အတန်ကြာရင်ကျမအပါဝင်မျက်နှာဖြူများရှန်ဟဲကန်းချိန်မှာခွာရတော်မူကျမတို့ချစ်တော်လေကျမတို့မပိုင်ဆိုင်သောနိုင်ငံမှာခွာရတော်မူဖြစ်သည်ဒီကတိပါခြုံတဲ့ကြီးဖြင့်ကျမသည်ရှန်ဟဲမှာခွာရမည်ဂျယ်ရီကနေရင်မည်ခုညလေကျမသည်ဒီကတိပါခြုံတဲ့ကြီးကိုထုတ်ဝဲကြည့်ပြီးကမှပြန်သိမ်းထားလိုက်သည်ကျမသည်ဒီအိမ်မှာခွာစရာမှမလိုဤဒေသမှာထွက်သွားစရာမှမလိုဤမြေဤရေသည်ကျမပိုင်ကျမနိုင်ငံတတရရပြင်ဆင်ပြီးကျမအိမ်ပေါ်ထပ်မှပြေးဆင်းလာတော့အခါရယ်နီနဲ့ဆော်ပလင်းသည်ကျမကိုတအံ့တောငေးကြည့်လိုက်သည်ကျမသည်ဘီဘီမိမသားတူအသွင်ကိုပေါ်လွင်နေသည်လူငယ်နှစ်ယောက်သည်မတည့်ရက်လျက်ကျမကိုတစ်ချိန်တစ်ခါမှမမြင်ဘူးသောအသွင်ဖြင့်ကြည့်နေကြသည်ဟောကျမအဖို့ရယ်နီယာကျမကိုသူ့အမေဖြစ်နေမမြင်ပဲတခြားမိဆွေမိမသားတယောက်ဖြစ်နေမြင်နေသည်ပါပေကလာဝမ်းမြောက်เสียကောင်းပါလေတနည်းသူ့အမေမုတ်ဆိုးမတစ်ပိုင်းအပူတဲ့မိမကြီးဖြစ်မမြင်ရသည်မှာကျမပုံရွေးကြည့်နိုးเสียပါတကားခုတိုင်းဆိုရင်ရယ်နီသည်ကျမကိုကြောက်ရွံ့မနေတန်းကောင်းပါရဲ့ဆပ်ပလင်ကကျမကိုငေးကြည့်နေရနိုင်သူ့အဖို့ကျမကိုဘလို့မြင်နေသည်ကဆိုသည်မှာကျမအဖို့အကြောင်းမဟုတ်ညနေစာစားကြတော့အခါရယ်နီကိုစပွဲထိပ်မှနေရာပေးလိုက်ပြီးဘဘကိုကျမ၏ညာဘက်မှနေရာချထားလိုက်သည်ဘာဘာအတွက်အသားလီးပေးဖို့လွှဲကူစီရန်ဖြစ်သည်ဆွပြုတ်ဟင်းရီကိုညူရောက်မှကျမဝင်လာတော့တရုတ်ပြည်ဖြင့်ပကံနဲ့ထည့်ထားသည်ထိုပကံမျိုးပီကင်းတွင်ကျမသုံးခဲ့ဘူးသောကြောင့်ဝယ်မိခဲ့ခြင်းဖြစ်သည်ရယ်နီသည်ပျော်ရွှင်ကြည်နူးပွဲစကားပေါင်ပွဲပြီးကမှအခုကမှရှန်အန်းအန်းဖြစ်နေသူကဆပ်ပလင်းကျွန်တော်ဆန်းကိုနှင်းလျှောစီတင်ပေးရအောင်မယ်ဆောင်တုတ်ဒေတာကမြေပြန့်ပေါ်တော့တောင်ဆောင်တွင်နဲ့နှင်းလျှောစီတဲ့နီကိုသူမသိသေးဘူးမမေရဲ့ဟုတ်တယ်တောင်ပေါ်ကနေကျွန်တော်ဘလို့စီးပြီးဆင်းရမယ်မသိဘူးတခါမှလည်းမစီးဘူးတော့အချောက်သားဗျသူတို့ဟာရီမောပြောဆိုရင်တုတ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 ်နဲ့စားနေကြသည်တော်တော်စားနေကြသည်ထင်ရဲ့သူတို့ဒီစားကောင်းကောင်းနဲ့တော်တော်နဲ့မပြီးကျမဒီဧည့်သည်များစားကောင်းမှန်သိရသဖြင့်ချိန်နှက်စွာနဲ့ထိုင်ဆောင်နေရသည်မိမိအချက်ပြုတ်ကောင်းတာကျွန်တော်မေ့နေတယ်ရယ်နီကပြုံးရီပြောသည်ရယ်နီသည်ရှက်ယွန်းယွန်းဖြစ်နေပြန်သည်သူသည်အရင်ကအကြောင်းများ ਉ သူ့ဘာသာသူတတိယသွားသောကြောင့်ဖြစ်သည်သူသည်စားနေရင်းမှဗိုက်တင်းလာသောအခါကပတ်ကွင်းကိုနှစ်ဆက်လောက်လျှော့လိုက်သည်ကပတ်ကွင်းကိုလျှော့ရ၌ကျမမမြင်တော့ခရူးဆိုင်လှူရှာသည်ရင်ကျေးသည့်တဘောကျမကိုရိုသေသမှုပြုသည့်တဘောဖြစ်သည်ရင်ကျေးပွဲအားပြုမှုသည်ရယ်နီမွေးရပါအကျင့်ကောင်းကလေးဖြစ်သည်ထိုအကျင့်ကောင်းကလေးကိုသူပီကင်းတွင်နေစဉ်ကကဘာပေါ်တွင်ရင်ကျေးပွဲအားအပြုမှုတက်ဆုံးသောတရုတ်လူမျိုးများထံမှတဆင့်ရယူခဲ့ခြင်းဖြစ်သည်မရဘူးရယ်နီမင်းဘလောက်ပဲမင်းရိုင်းချင်ရမ်းချင်ပေမဲ့အကျင့်ကောင်းကလေးရတော့မင်းရိုးထဲမှာစွဲနေပြီစားတော့ပြီးကြာ၍ကျမဘာသာတယောက်တည်းစေးကြောနေစဉ်ဆဲလ်ဒီပကံများကိုဝိုင်းဝန်း၍စုပေးနေသေးသည်ကျမကတားလိုက်ရသေးသည်ပြီးတော့အိမ်ရှိခန်းစီသို့ပပကိုမချီ၍မီးလုံရန်မီးပို့ကလေးပို့လိုက်ကြသည်ထိုစဉ်၌တကားခောက်တန်ကြရသည်ရန်နီသည်ကျမကိုလှဲကြည့်သည်တယောက်ယောက်ကိုမမီဖိတ်ထားသလားဟွန်းအခုလိုချိန်မျိုးမှာဘသူလာမဲလို့မှမမီမထင်ပါဘူးရန်နီသည်တကားစီသို့လျှောက်သွားပြီးတကမာကြီးကိုဆွဲဖွင့်လိုက်သည်အလိုဒေါက်တာဘရုစ်တကားဝရင်ရက်နေသောဘရုစ်လက်ထဲမှာနှင်းစီပန်းခိုင်အစည်းကြီးနဲ့ရန်နီသည်ဘရုစ်ကိုစိမ့်စိမ့်ကြီးကြည့်နေသည်သူတို့သည်တယောက်နဲ့တယောက်တီးကျွမ်းပြီးသားလည်းဖြစ်သည်ဘရုစ်တန်တို့လေချောင်းနာပြရင်ရယ်နီကိုခေါ်သွားခဲ့ဘူးသည်တို့ရရင်သူတို့သည်တစိမ့်ဆန်စွာတယောက်နဲ့တယောက်ကြည့်နေကြသည်ရယ်နီကစ၍ပြောလိုက်သည်
ဒီမှာနေမကောင်းတဲ့သူမရှိပါဘူးခင်ဗျာဟဲ့ဟဲ့ရင်းနီကျမကရင်းနီကိုလှမ်းအောင်အားပါတော့သည်တကားနာသူကျမရှောက်လာတော့ခါဘရုစ်ကကျမလက်ထဲသို့နှင်းစီပန်းခိုင်အစည်းကြီးကိုကမ်းပေးလိုက်သည်ဝင်းမဝင်းမအထဲမှာမီးလုံကြအောင်ရင်းနီသည်မှုတ်တီတီနဲ့ရက်ကြံနေခဲ့တော့သည်ကျမသည်နှင်းစီပန်းများကိုစပွဲပေါ်မှာပန်းဟိုမှာထိုးဆိုင်လိုက်ပြီးမီးဖို့ပေးရင်ထိုင်မီအပြူဘဘအိပ်ပျော်နေသည်ကိုတွေ့ရသည်ကလတ်တိုင်းနားမီပေါ်တွင်ခေါင်းပေါ်လျက်ဘဘအိပ်ပျော်နေရှာပြီးဖြစ်သည်ဘရုစ်သူ့ကိုအိမ်ပေါ်တင်လိုက်ရင်ကောင်းမလားမထူးပါဘူးသူကောင်းကောင်းအိပ်ပျော်နေပြီပဲကျမတို့မိဖို့ပေးရင်ဝိုင်းထိုင်လိုက်ကြတော့ခါယောက်ျားကြီးနှစ်ယောက်ဤအကြာတွင်ရန်နီသည်မှုန်တီတီလှုပ်ရင်ကျမကိုအကဲခတ်နေသည်ဘရုစ်သည်သူ့ဘာသာထထားပြီးကော်ဖီတစ်ခွက်ဖြော်တောက်သည်သူသည်အယံမတောက်တတ်ပါရန်နီသည်ဝိုင်းပလင်းကိုသွားထုတ်လာပြီးသူ့နဲ့ဆက်အတွက်ဖန်ခွက်ထဲကိုထည့်သည်ကျမကတော့ဘာမှမတောက်ချင်ကျမဆပ်လိန်နဲ့ဘရုစ်တို့သုံးပွင့်ဆိုင်စကားပြောနေကြရတယ်။ရင်နီသည်မှုန်တီတီနဲ့ငြိမ်နေသည်။ကျမစဉ်းစားမိပါသည်။ဒီနေရာသည်ကျမ၏ကိုယ်ပိုင်သည်။ဒီနေရာမှာကျမကိုမွေးခဲ့သည်။အကယ်၍ဒီနေရာမှာကျမသည်တယောက်တည်းနေရသည်မဟုတ်လင်ပီကင်းကိုကျမမေးထားနိုင်ပါလိမ့်မည်။ကုံကုံပြောရရင်ဂျယ်ရီကိုပင်မေးတန်လျင်မေးထားနိုင်မည်ဟုထင်သည်။ကျမသည်ရင်မောခြင်းမပြုခဲ့သည်မှာကြာခဲ့ပြီ။အခုတော့ကြည်စံယောက်ျားသား၃ယောက်ကြားရင်ကျမရှီမောနေမိသည်သူတို့၃ယောက်ကြီးကျမကယူတဆိုင်ရှိသည့်အပေါ်မူတီလေးရည်စရာမောစရာများကိုသူနီးနဲ့သူပြောဆိုနေကြသည်ဇာပလိသည်အနောက်တိုင်းသားဆန်သည်ယောက်ျားပိသားစွာစကားပြောဆိုကာတူတုပ်၍မပြေမပြစ်ရှိသည်ဘရုစီအထင်းငော့ကလေးများဖြင့်စကားကိုတတိထားပြောသည်ကျမသာရင်နေရတော့သူထက်အသက်ကြီးသောယောက်ျား၂ယောက်၏အခြေတင်စကားပြောနေခြင်းကိုဘေးမှကယူတဆိုင်နားထောင်နေသည်သူတို့၏စကားများသည်တိကဝိုက်ကာရှိနေကြတော့လေကျမနားလဲပြီးသားများဖြစ်သည်သူတို့သည်ကျမရှေ့တွင်အကွက်ချ၍အချီချပြောနေကြသည်ကျမစိတ်ထဲတွင်တနာတလိုလိုရှိခြင်းတလိုလိုဖြစ်မိသည်သူတို့၏စကားများသည်တသက်မမတ်မရှိတော့လေခိုင်ခိုင်လုံလုံတော့ရှိလေသည်တော်လန်ရေးဆိုတာအချိန်အနည်းအချိန်ခါလျောက်မလွဲတာပဲဖြစ်ပေါ်လာတတ်တာပဲကျုပ်တို့ခမည်းတော်ဟာပင်လေခီယူကြီးတွေလိုသင်္ဘောဝမ်းပိုင်မှာကပ်ပြီးမျောလင်းချက်မရှိရေသားကိုလိုက်နေလို့လည်းမရဘူးကိုပေါ်ဟာကိုလွတ်ရလွတ်ကြောင်းအတွက်အကာအယံအတားဆီးတွေကိုဖောက်ထွက်ရုန်းခံရပါပဲဒီလိုနဲ့အသက်အသက်ဆိုတာဖြစ်ပေါ်လာရတာဗျကျမဒီစောင်းကိုငေးကြည့်နေမိသည်တရိတ်ဆန်မွေးမြူရေးလောက်ကင်သူတယောက်ထံမှကျမဒီလိုစကားမျိုးမမျောလင့်ခဲ့စပ်လိန်သည်လူသားပိသားစွာတွေးခေါ်တတ်သည့်တကားဘရုစ်သည်စေးတံကိုမှိန်ရင်းဖွာရှိုက်ရမှာကျွန်တော်ကြားဖို့တလောက်ကတော့တော်လှန်ရေးဆိုတာပြိပခတွေစစ်ပွဲတွေနဲ့အဆုံးသတ်တာပါပဲဗျာဒီလိုပဲတိမ့်ကြုံပြီးတော့မပြောပါနဲ့လေပောက်ကွဲမှုတို့ပြိပခတို့ဆိုတာလေလွှဲချောင်လို့ရတဲ့ကိစ္စတွေမှမဟုတ်တာသူ့အတိုင်းအတာနဲ့သူ့အခြေအနေတည်မြဲသွားတဲ့တော်လှန်ရေးတွေလည်းရှိနေသေးတာပဲဆိုပါစို့ဗျာတရုတ်ပြည်ဆောင်းသည်ထိုစကားကိုပြောပြီးကျမကိုဖြတ်ခနဲကြည့်လိုက်သည်ကျမ၏ဧကန်သည်အာရှ၏အငွေ့အတများနှွေးထွေးလာသည်ကျမစိတ်တွင်ပေလဲကြီးကိုဖြတ်၍တရုတ်ပြည်မကြီးသို့ဝီကနဲရောက်ရှိသွားတော်သည်တို့ရရင်ကျမ၏ဇန်နာကိုချက်ချင်းပြန်ပြီးထိမ့်ချုပ်လိုက်ပါတော်သည်ကဲကဲတရုတ်ပြည်အကြောင်းမပြောကြပါစို့နဲ့လားရှင်ဖြစ်နိုင်ရင်ဘယ်တော့မှမပြောကြပါနဲ့တရုတ်ပြည်မှာခုပါရီဖြစ်နေရဲဆိုတာဘသူသိတာမလို့ရနေသည်မိဖို့ကိုငေးဆိုင်နေရမှာကျမကမော့ကြည့်သည်ကျမကလည်းသူ့ကိုကြည့်ရင်ပြောနေတဲ့ဖြင့်အကြောင်းချင်းစုံသွားသည်ကျမသည်သူ့အဖေအကြောင်းတရုတ်ပြည်အကြောင်းသူ့အားပြောပြသင့်မှန်းသည်သည်ကျမသည်ဘရုစ်နဲ့ဆာရို၏ငင်းခုန်တမ်းများနားမထောင်နိုင်တော့ပါကျမစိတ်ကိုအိမ်ပြင်သို့လွှတ်ထုတ်ထားရသည်သူတို့ကတော့ဆက်လက်ငင်းခုန်နေကြသည်သည်သူတို့သည်ကျမ၏အရေးတည်ကယူဆိုင်နားထောင်ခြင်းကိုရယူနိုင်ရန်ကျမကိုကြည့်၍ပြောနေကြသည်ကျမအရေးတည်မလုံနိုင်တော့ပါရန်နီကိုသူ့အဖေကြောင့်ဘလို့ပြောရပါလိမ့်မည်နီအတန်ညစ်နေသောအခါဘရုစ်ပြန်သွားပါသည်သူသည်မပြန်ခင်ကျမကိုလက်ဆွဲနှုတ်ဆက်သည်ကျမရှင်နဲ့နှွေးခနဲမနေပါရှင်နှင်းစီပန်းကလေးတွေပေးတာကျေးဇူးပါရှင်ကျွန်တော်နှင်းစီပန်းကိုတွေ့တိုင်းခမည်းတော်တတိယနေပါမည်ဘရုစ်သည်အထက်ပါစကားကိုရှင်နေရလှိုက်လိုက်လေလေပြောခြင်းဖြစ်သည်ကျမသည်ပြုံးပြရန်စူးစမ်းမရပါကျမနှလုံးသားသည်တစ်ဖြက်ဖြက်နှင့်ခုန်နေသည်
ဘရူးကြောင့်မဟုတ်ပါရန်နီကိုသူ့အဖေအကြောင်းပြောပြရနိုင်သူ့အဖေအပေါ်မှာရန်နီခွလွတ်တက်နိုင်ရင်ဘလို့လိမ်မာစွာပြောရမည်စဉ်းစားမရသဖြင့်ဖြစ်သည်သားနဲ့အမေနဲ့အေးစိစိစကားမပြောရတာကြာပြီကွယ်ပြီးတော့အမေအခန်းနေလိုက်ခဲ့ဦးနော်သားဟူ၍စောစောကပင်ရန်နီကိုချိုချိုသားသားနဲ့ပြောခဲ့ပြီးဖြစ်သည်မဟုတ်ပါလားကဲထိုင်သားကျမအခန်းထဲသို့ရောက်သောအခါတစ်ချိန်ကဘော့စတန်သူကျမအမိထိုင်ခဲ့သောကလပ်ထိုင်ကြီးမှာကျမထိုင်မိသားသားကိုမျက်နှာချင်းဆိုင်ခုံမှာထိုင်ခိုင်းလိုက်သည်အမလီအမိသားကြီးကြည့်ရတာညီချင်းညာချင်းလူကြီးကြီးကိုဖျက်လာသလားအောင့်မိရတယ်တကယ်လဲသူ့ရုပ်သွင်းမှာပြောင်းလဲနေသည်ကလေးငယ်ကဲသူမျက်နှာဝိုင်းသည်မရှိတော့ပါယိုးကြီးများပစုံယိုးကြီးများခိုင်မာတောင့်တင်းနေသည်ကျမသားကိုရုတ်တရက်ကြီးလိုက်လင်စပိန်ပြည်သားလားအီတလီပြည်သားလားဘရာဇီးယားလားအိန္ဒိယပြည်မြောက်ပိုင်းကလားအဲ့လိုပင်ထင်ခဲ့ရသည်တကယ်တော့ကျမသားပါရှင်ကဲစုံစမ်းပါဦးကောလိပ်မှာဘယ်ဘာသာအကြိုက်ဆုံးဘာညာဆိုတာတွေကိုအမေကိုပြောပြအောင်ပါပေါ့သင်ချာနဲ့ဂီတာဟုတ်သားပဲကျမမေးနေလိုက်တာရနီသည်ဂီတနိုင်ဝါသနာတန်သူဖြစ်သည်မဟုတ်ပါလားဒီဝါသနာမှာကျမထံမှာအမွေရထားခြင်းဖြစ်သည်ကျမသည်ငယ်စဉ်ကဒီအိမ်ဧကန်၌စန္နီယာတီတီနေတတ်တော်လဲတရုတ်ပြည်မှာပြန်လာပြီးသည့်နောက်ပိုင်းစန္နီယာခုံမှာပင်မထိုင်ဖြစ်တော့ပါဂီတသည်ဂျယ်ရီနဲ့အတူကျမကိုမှခွာခဲ့လေသည်ရနီသည်ဂီတနိုင်ဝါသနာထုံသူဖြစ်တော်လဲသူ့ကိုကျမဂီတသင်္ကေတများသင်မပေးခဲ့ဘူးပါတို့ရရင်စနေရတီးခြင်းကိုလည်းမပိတ်ပင်ခဲ့ပါသူ့ဘာသာမရေတရေစမ်းသက်တီးခတ်နေတရရှာသည်အခုအခါမှာပင်သူ့အလိုအားပေးလိုက်ရောရပေမည်ဟာမင်းကြိုက်တဲ့ဘာသာတွေကတိတ်ကောင်းပါလားတရုတ်ပြည်မှာဆိုရင်ကွန်ဖျူရှန်ဟာလူတော်လူကောင်းတွေမှန်သမျှသင်ချာနဲ့ဂီတရဲ့သဘောခံစားတတ်သိရမယ်လို့ပြည်သူလူထုတွေကိုတိုက်တွန်းခဲ့တယ်။အဲ့ဒီဘာသာတွေကတိတ်လိုက်ဖက်ညီတယ်မမင်းရဲ့။နှစ်ဘာသာစလုံးဟာတိကျတဲ့သဘောစိတ်ကူနဲ့အကောင့်ထဲပေါ်လို့ရတဲ့သဘောတွေလည်းရှိတယ်။မင်းဘဝကိုဂီတနယ်ထဲမှာပဲမြုပ်နှံဖို့စဉ်းစားထားသလား။ကျွန်တော်ကသိပ္ပံပညာရှင်ဖြစ်ချင်တာမမင်းရဲ့။သိပ္ပံပညာဟာလည်းတိကျတဲ့သဘောစိတ်ကူနဲ့အကောင့်ထဲပေါ်လို့ရတဲ့သဘောမှရှိတာပဲမဟုတ်လား။ဟုတ်ပါလေကွယ်မင်းစိတ်ကိုမင်းဖေသားကြရင်သိဝမ်းသာမှာပဲရန်ဒီကဘာမှပြန်မပြောသူ့အဖေကြောင့်နဲ့ပတ်သက်၍စကားတွေပါလာရင်သူဒီလိုပဲမထုံတတ်သေးကဲကဲမင်းတငယ်ချင်းဂျော့ချ်ဘိုဝင်ရဲ့ညီမအကြောင်းမမေကိုပြောပြပါအောင်ကြည်စားတယ်လို့တကယ်လို့လို့နဲ့ကျမမေးလိုက်သည်သူ့အဖေအကြောင်းကြားလိုက်ရသည်ဒီလိုငြိမ်ကောင်းငြိမ်သွားသဖြင့်စကားလွှဲခြင်းဖြစ်သည်ဂျော့ချ်ဘိုဝင်နှမအကြောင်းကျမစိတ်မဝင်စားပါရေနီယာကျမအောင်မကြည့်မိဖို့ကိုသာငေးချင်ကျမအောင်ပြန်ပြီးသည်သူ့ရဲ့ဘာအကြောင်းလဲအော်သူကချောရဲ့လားလို့ပေါ့မချောဒိုင်မေရှင်းတယ်အရက်ရှိသလားပူသလားပြီးတော့ငိုင်တိုင်တိုင်နေတတ်သလားကြည်ကြည်လင်းလင်းလန်းလန်းဆန်းဆန်းနေတတ်သလားအရက်ရှိတယ်ကြည်ကြည်လင်းလင်းနေတတ်တယ်ပြီးတော့တည်ငြိမ်တယ်အမေလုံးမဟုတ်ဘူးပေါ့မဟုတ်ဘူးကျမကိုဖြတ်ခနဲကြည့်ပြီးသူ့ကောင်မလေးနဲ့ရှင်ကြီးနေပုံရသည်ပြီးတော့မီးဖို့ကိုပြန်ငေးနေရန်သည်မင်းသူ့ကိုတိတ်သဘောကျတာပဲလားရနီကျွန်တော်မသိဘူးသိလည်းမသိချင်ဘူးနောက်တစ်ချိန်ထပ်ပြီးကျွန်တော်အချစ်နာကြမှာကြောက်တယ်အီလီအချိန်နေရှိပါသေးတယ်စဉ်းစားပေါ့ဟုတ်ကဲ့စကားပြောစရာကုံသွားပြန်သည်ကျမသည်အခုတိုင်းဆက်ပြီးဝိလေကြောင့်ပဲလုံးမနေနိုင်တော့ပါရရဲ့တင်းနေမင်ကျမပြောကျင်သောစကားကိုစားလိုက်သည်ရေနီမင်းဖေကြောင့်စကားနည်းနည်းလောက်ပြောကျင်နေကွယ်ရေနီမျက်နာသည်စက်ခနဲမော့လာသည်စိတ်မပါသလိုစိတ်ဝင်စားသလိုနဲ့ကျမကိုကြည့်လိုက်ပြီးသူ့စီကစားလာသလားမမေအခုနောက်ပိုင်းဆုံးသူ့စီကရင်ဘယ်ကမလဲအေးသူစီကနောက်ဆုံးစာအရေးလဲအကြီးဆုံးစာရောက်လာတာတော့ကြာပါပြီ။စာရဲရောက်ချင်းကျွန်တော်ဘာလို့အတိမပေးရလဲ။အဲ့ဒီအချိန်တော့မင်းဟာတိတ်ပြီးနုနယ်သေးတယ်သား။မင်းနားလည်နိုင်မှလည်းမဟုတ်ဘူး။ပြီးတော့အဲ့ဒီအချိန်မှာအဲ့ဒီစာကိုဖတ်ပြီးမ
ဖျားမင်းဖေပေါ်မှာအပြစ်တင်ဖို့ပဲတီးမယ်သူဘာလုပ်လို့လဲနေအောင်မမေ့ရှင်းပြမယ်ကျမဒီဂျယ်ရီနဲ့ကျမစားတွေ့ခဲ့ဒီမှာစာရေးရှင်းပြသည်ဘလို့ချစ်ကြွန်းဝင်ခဲ့သည်ကိုပြောပြသည်ကျမတို့ဤပထမဆုံးအချင်းညာတော့ကျမမပြောပထမဆုံးအချင်းညာအကြောင်းသည်ကျမနဲ့ဂျယ်ရီနှစ်ဦးတည်းသာဆိုင်သောစိတ်ကူးယတနာကြုံကလေးဖြစ်သည်ဘသူမှဖွင့်ကြည့်မရကျမဒီရင်နီကိုပီကင်းအကြောင်းနဲ့ပြောပြသည်ကျမတို့ဟောသည်ကျင်းပြောင်းသောဖားမောက်ရွာကလေးမှာစတင်ချစ်ခဲ့ကြပြီးကျမတို့အချင်းနဲ့နဲ့တလားအတိုင်းစားမရှိကျန်ဝန်းစွာဘဝကိုတစားဆင်နိုင်ခဲ့ကြအောင်နဲ့ပြောပြသည်ရင်နီအဲ့ဒီလိုအချင်းမျိုးတွေလောကမှာရှိသေးတယ်ကွအမေအမေမင်းဖွားဆိုရင်မင်းဖေကိုငားယူမယ်လို့ပြောတဲ့အချိန်တုန်းကဘာပြောရဲမှတ်တယ်ကြီးတက်လုံးစိတ်ဆင်းရဲရမှာတဲ့အေးမင်းဘွားစကားကမှားသွားတယ်အမေမှန်နေသားအမေတို့ဟာချစ်တလားစိတ်ချမ်းသာခဲ့ရတယ်ဒီမာရယ်နီညို့ရို့အစဉ်အဆက်ဆိုတာအကြောင်းမဟုတ်ပါဘူးကွယ်မင်းဖေတခါပြောတာလေအမေမှတ်မိနေသေးတယ်တို့ရဲ့အိမ်တော်ကြီးဟာပြည့်ပြည့်စုံတာထက်တောင်လွန်နေသေးတယ်ဘာလို့လဲဆိုတော့တို့အိမ်တော်ကြီးတို့ဘာသာတို့ဖန်တီးခွင့်ရှိပြီးဘယ်မျိုးရုပ်အစဉ်အဆက်ရဲ့ဩစာတက်ရောက်မှုမှာအတီးပြုမှာမပါခဲ့လို့ပဲအမေဘာလို့ဆိုလိုတာလဲအမေဆိုလိုချင်တာကအခုလိုဒိုးနဲ့မင်းဖေတကွဲတပြားနေရတဲ့အကြောင်းရင်းမှာအမေရောမင်းဖေရောအပြစ်မရှိကြဘူးဆိုတာပဲတကယ်တော့ကဘာကြီးမှာခွဲချမ်းခွဲချမ်းလောက်တက်တဲ့သဘာဝသာမရှိဘူးဆိုရင်ငါတို့ကအခုဆိုရင်ပြီးကင်းမှာပဲပျော့ပျော့ရွှင်ရွှင်နေကြရမှာပဲအခုရောဘာဖြစ်လို့နေလို့မရမှာလဲမမီးနဲ့ရန်နီမင်းတည့်ရဲ့သားနဲ့ဘာလို့မေးရတာလဲငါဟာအမေရိကန်မှာမင်းဖေကတရုတ်အမေရိကန်ကဗျာဒါအောင်မင်းတည်သားပဲအေးဒါပေမဲ့ငါတို့မှာအပြစ်မရှိဘူးငါဘာသာကအမေရိကန်ဖြစ်ပြီးသူ့ဘာသာသူတရုတ်ကဗျာဖြစ်နေတာငါတို့အပြစ်လားကဘာကြီးရဲ့ခွဲချမ်းခွဲချမ်းလှုပ်တက်တယ်တဘာဝလိုင်းချက်ရဲ့တန်ကိုငါရောမင်းဖေပါတသက်မဲ့ခံလိုက်ရတာလိုင်းချက်အဖုတ်ခံရတာချင်းအတူတူသူကဘာလို့တရုတ်ပြည်မှာနေခဲ့ရတာလဲသူတယောက်ပြီမှာနေုံနေခဲ့တဲ့လို့ဘာလို့လဲရန်နီမျက်နာသည်သူ့အဖေအပေါ်အခဲမကျိန်နိုင်မှန်းတိသာလာသည်ဒီမှာရန်နီသူခုမင်းကိုစကားပြောဖို့အတွက်ရှိမနေတော့ငါကပဲသူ့ကိုစားကာကွယ်ပြောရမှာပဲမင်းဟာကတခါလာလဲဒီပူတာပဲစိုက်ချင်နေတယ်မင်းခုလောက်တော့အပြစ်ရှာချင်နေရင်မင်းဖေကိုအရင်အပြစ်မရှာနဲ့မင်းဖိုးဘာဘာကိုအရင်အပြစ်ရှာမင်းဖိုးဟာသူတကယ်လဲမချစ်ပဲနဲ့မင်းရဲ့တရုတ်အဖွားကိုလက်ထပ်ယူခဲ့တဲ့သူမင်းပြောတယ်လို့မျိုးရိုးစင်ဆက်သဘောနဲ့သာကြည်ကြကြေးဆိုရင်မချစ်ပဲလက်ထပ်တာဟာဖျားသခင်ရဲ့တားမြစ်ချက်ကိုဖောက်ဖျက်တာပဲကျမဒီရုတ်တရက်မတက်ရက်လိုက်ပြီးရန်နီအဖွားကြီးရုပ်ပုံကိုသွားထုတ်ယူခဲ့သည်ထိုရုပ်ပုံကိုရန်နီအားထပ်ပြရင်သူ့အဖွားဟန်အေးလင်းအကြောင်းသူ့ဘဝကိုတရုတ်ပြည်သမိုင်းမှာဘလို့မြုပ်နှံခဲ့သည့်အကြောင်းများကိုပြောပြလိုက်သည်သူ့လင်သားရဲ့မြေတောင်ပရားခဲ့တဲ့မင်းဖွာသူ့ကိုယ်သူတိုင်းပြည်အတွက်ပုံအပ်ခဲ့တယ်။ဒါဟာသူ့တာဝန်လို့ပဲသူနားလေခဲ့တယ်။အချင်းမခံရဘူးလို့ကိုကိုကိုထင်နေတဲ့လူတွေရဲ့ဖြစ်တတ်တဲ့သဘောပဲ။အေးအဲ့ဒီစိတ်မျိုးမင်းဖေမှာဆွဲကပ်နေပြီ။သူဟာသူ့ရဲ့ကားပြားတွေအတွက်လူတွေရဲ့အချင်းမခံရမှကြောက်တယ်။ဒီလိုနဲ့သူ့နိုင်ငံကိုသူရှာဖို့ပထမဦးဆုံးစူးစမ်းတော့တာပဲ။မင်းရောဘာထူးလို့လဲရင်းနီ။မင်းမလည်းမင်းဖွားရဲ့စိတ်မျိုးပါလာတာပဲမဟုတ်လားဟမ်အဖွားအဖိုးချစ်ရလားအမေတိတ်ချစ်တာပေါ့ရင်းနီတစုံတယောက်ကိုချစ်တော့မှကိုကိုကိုအစင်းရဲ့ဒုက္ခခံနိုင်တာလားတစုံတယောက်ကိုချစ်လို့မကချက်လာရင်ကိုကိုကိုနှိမ့်ဆက်တဲ့အထိဖြစ်လာတတ်တယ်ရင်းနီကို့ချစ်ကိုအတိမတ်ပြုမခံရဘူးဆိုရင်တော့ပတ်ကွဲတတ်တာပဲအချစ်ကိုအတိမတ်ပြုမခံရလို့ပတ်ကွဲမှုဟာကဘာပေါ်မှာအကြီးမားဆုံးပဲကျွန်တော်အပေဟာမမီးရဲ့အချက်ကိုအသေးမှမပြုတ်မဟုတ်လားသူ့စကားကိုကျမလက်မခံနိုင်ပါကျမသူ့စကားအတွက်ဝမ်းနေသွားရသည်အမေချက်ကိုသူအသေးမှပြုတ်တာပေါ့ကွယ်ဒိုးတယောက်ကိုတယောက်ချစ်နေသမျှကာလပတ်လုံးသူအမေချက်ကိုအသေးမှပြုတ်ရမှာပေါ့ဒိုးဟာတယောက်ဘဝကိုတယောက်နားလဲပြီးဂယုနာတက်နေသမျှကာလပတ်လုံးအချင်းဆိုတာဒိုးနှစ်ယောက်ကြားမှာအမြင်ရှိနေမှာပဲလေရင်းနီဒီကျမကိုမြင်တတ်လေပြီ
Mi gen de yao ane pien pa ho do be, a chen no ma a chen chun tapwe, da wei wei le ni ya sha do, mei ma ta de yao pien ne mien dan ni li di. Reni di a chi yi je chun, mei ma ta de yao go, sha ken ya mien ge bu ha ma du. Tu di jam hao ngi chi ni sha di. Mei pi ye sa, mei wu pia wu a chen dan bi ta. Pai ta re an sui re ma, pai ta do ta da ka le o to yu pun lai bi, ချိတ်ပိတ်ထားသောစာတစ်စာကိုရှူ၍ရနီအားပေးလိုက်သည်ထို့စာသည်ဂျယ်ရီထံမှနောက်ဆုံးလာသောစာရှင်နေမင်းမှပေးသောစာရနီသည်ပိတ်ထားသောဂျိတ်ကိုခွာ၍ခတုံးကင်းလက်ဖြင့်စာ၏အတွင်းမှစာကိုဆွဲထုတ်ကာဖတ်ကြည့်လေသည်ကျမသည်ကလပ်ထိုင်ပေါ်မှပြန်ထိုင်ရင်သူစကားကိုစောင့်နေသည်ရနီသည်စာကိုနှစ်ကြိမ်တိုင်တိုင်တည်တည်ချာချာဖတ်ကြည့်သည်စာ၏ထဲသို့စာရွက်ခောက်ကလေးပြန်ထည့်ပြီးစပွဲပေါ်မှအသ
အဲ့ဒီတယောက်မျိုးသမီးကလေးကိုအမေခွင့်ပြုလိုက်ပြီအမေတို့သဘောပေါက်တဲ့အကြောင်းမင်းဖေကောင်းရကောင်းချောင်းအတွက်ဆိုရင်အမေပါမစုံခွင့်လွှတ်နိုင်တဲ့အကြောင်းတွေလည်းအမေရေးပေးလိုက်တယ်နေအောင်မင်းအိမ်မင်းကလေးစီကလာတဲ့စာကိုလည်းမင်းကိုပြအောင်မင်းကျမဒီမီလင်းထံမှာပေးသောစာများကိုလည်းရနီယာပြလိုက်သည်တုတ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 ်နဲ့ဖတ်ပြီးကျမကိုပြန်ပေးသည်အဲ့ဒီမိန်းမအကြောင်းကျွန်တော်စိတ်မဝင်စားဘူးဒါပေမဲ့အဖေကဘာဖြစ်လို့အဲ့ဒီမိန်းမကိုကျွန်တော်တို့အိမ်မှာလက်ခံထားရတာလဲသူကိုယ်တိုင်ရွေးချယ်တဲ့နေရာမှာပြီးကင်းမှာသူဘလောက်ထိအကျက်တဲနဲ့ရင်ဆိုင်နေရတယ်လဲဆိုတာတို့မှမသိနိုင်ပဲကွယ်မမေးနဲ့ဆိုရယ်မေးခွန်းကိုပဲကျွန်တော်ထပ်မေးရအောင်မယ်မမေးကျွန်တော်တို့ကိုချစ်တယ်ဆိုရင်ပြီးကင်းမှာနေခဲ့ဖို့သူဘာဖြစ်လို့ဆုံးဖြတ်ခဲ့ရလဲပြောဆက်ပါဗျာကျွန်တော်နားမလည်နိုင်တော့လို့ပါအော်မေယာခွန်းလို့နိုင်လောက်တဲ့အတိမင်းဖေကိုမချစ်တတ်သေးပဲ ਉ ဒါဖြစ်နိုင်နေမမီဒါတိတ်ကိုဖြစ်နိုင်နေရနီတီဖြုတ်ကနဲမတ်တက်ရက်လိုက်ပြီးပရေပေါက်နာတို့ရှောက်သွားသည်သူသည်အပြင်ဘက်ကညအောင်ငေးကြည့်နေသည်အတန်ကြာမှကျမဘက်ကိုပြန်လှည့်လာပြီမမီကျွန်တော်မှလည်းပြောစရာစကားတွေရှိတယ်အဲလီဂရာနဲ့ပတ်သက်လို့ပြဿနာတွေဖြစ်ခဲ့တော့ဟာကျွန်တော်ဟာပီကင်းကိုထွက်သွားခြင်းနဲ့စိတ်တောင်ပေါက်ခဲ့ပါတယ်။ကျွန်တော်အဖွာတယုံမှဖြစ်လို့မို့အဲလီဂရာတို့ဟာကျွန်တော်အချစ်ကိုအတိမတ်မပြူတာဆိုတာကျွန်တော်ကတယုံပြီမှာပဲသွားနေတင်တာပေါ့။ဒါမဲ့ကျွန်တော်အခုနားလဲပြီမမီကျွန်တော်တယုံပြီကိုဘတော်မှပြန်မသွားတော့ဘူး။ကျွန်တော်မမီနဲ့ပဲနေတော့မယ်။မမီနေတဲ့မြေကြီးဟာကျွန်တော်ရဲ့မြေကြီး။မမီနေတဲ့နိုင်ငံဟာကျွန်တော်ရဲ့နိုင်ငံ။ကျွန်တော်မှာတီးပြင်းနိုင်ငံတီးပြင်းမြေကြီးမရှိတော့ဘူး။ကျမရင်ထဲမှာခုန်တလောက်ကျမစကားများသည်လဲခုန်၍ထွက်လာသည်မဟုတ်ဘူးမဟုတ်ဘူးဒါပင်းတလောက်မြင်မြန်ဆန်ဆန်ကြီးမဆုံးဖြတ်ပါနဲ့ကွယ်မင်းဖေနဲ့ဆန့်ကျင်ပြီးမင်းမဆုံးဖြတ်ပါနဲ့ရယ်နီရယ်ကျွန်တော်ဖေကိုဆန့်ကျင်ပြီးဆုံးဖြတ်တာမဟုတ်ဘူးမမေမမေကိုလိုက်ရောပြီးဆုံးဖြတ်တာမမေအတွက်ဆုံးဖြတ်တာရယ်နီသည်ကျမထံသို့ရှောက်လာပြီးကျမပေါင်းညင်ညင်သာသာငုံ၍နံကလှဲထွက်သွားပါတော့သည်ရနီသည်တကယ်ပဲစင်စင်ဆာဆာဆုံးဖြတ်ခြင်းဖြစ်ပါလိမ့်မည်။သူသည်မဆုံးဖြတ်နိုင်သောကာလတွင်မြင်းများဒုက္ခခံစားရသည်။သူသည်အဖေနိုင်ငံနှင့်အမေနိုင်ငံကြားမျက်ရည်ပင်လယ်တွင်တခြားခြားလည်နေခဲ့တော်သည်။အခုတော့သူသည်ကျမနှင့်ကျမနိုင်ငံကိုရွေးချယ်လိုက်လေပြီ။ဂျယ်ရီသည်ကျမကိုခွင့်လွှတ်ပါရှင်။ရှင်နောက်ထပ်သားတစ်ယောက်ရဖို့ကျမဆုတောင်းပေးပါမည်။ကျမတို့နှစ်ယောက်စလုံးပိုင်တဲ့အသားကိုကျမကလူယူတယ်လို့ရမယ်ထင်သလားချယ်ရီရနီဟာသူ့ဘဝသူဆုံးဖြတ်တာပါကျမရှင်ရဲ့နောက်ကိုပီကင်းတီကောက်ကောက်ပါအောင်လိုက်ခဲ့တယ်လို့ရှင်ခုပီကင်းကနေကျမတို့နောက်ကိုလိုက်မလာခဲ့တယ်လို့ရနီလည်းသူ့ရဲ့ဆုံးဖြတ်ချက်နဲ့သူမှန်ပါတယ်ချယ်ရီတဲတော့ဟော်ရီဘာမောက်ရွာကလေးရဲ့တောင်တန်းကြီးတွေရဲ့ကျမတို့အဖေဆောက်ခဲ့တဲ့အင်္ဂလိပ်ရဲ့ဟာပူနီးနဲ့တန်မဟုတ်ပါလားကျမဘဝမှာလာတာလာပါပြီနေဝင်ရင်လာထွက်စမြဲမဟုတ်ပါလားရှင်ရနီထွက်သွားပြီးအတန်ကြာအောင်မင်းမိဖို့ကလေးနှစ်ပေးမှာကျမထိုက်နေပါသည်ကျမအုံနောက်နဲ့ကျမစိတ်သည်ပေါ်ပါလန်းဆန်းလာသည်ကျမသည်ကျမနိုင်ငံတွင်အထူးကြံဘဝနဲ့ကြာကြာမနေရတော့ပါရနီသည်ကျမထံသို့တနည်းနည်းပြန်လာပြီးကျမနှင့်အတူနေတော်မူဝန်တာလိုက်တာရှင်ယခုတိုင်ဂျယ်ရီကိုစိတ်ထဲမှာဖျောက်ဖျက်ပြစ်လို့စူးစမ်းပြစ်လို့မရပါခရစ်စမတ်ပြီးလာပေါင်းများစွာကုန်လွန်ခဲ့ပြီးမို့
Rennie di gole dwin niko no mi phit di. Di do dwin sapling di ain do nakao yao la ba di di. Di ne le New York do la yin thoma de sin jamaru than yao la bian di. Tu ain do yao dai le jama o Jerry ne kwa shin pye yan atwin twin pyo ro di. Di ne ma nat le yao ma sai pin tho kaisa o sa la bian di. Elizabeth ye ho pi kin a lu kwa shin pye lai sa ma bya. Tu a khmyar po khin mo de tia ma phit nai no ba o.ตู่จะมาไปร้องมามากว่าเช่นไหนอู่ซะตู่เนี่ยกว่าเช่นเสียจังเลยไม่ใช่อู่ตู่จะมาเอาเช็ดปากเลยปากเลยเอาวิ่งเอาเช็ดละตู่เช่าเอาวิ่งไม่เอาเปล่าเลยถ้าเอาวิ่งเอาเช็ดมาคอยไปรู้ความเลยสุราจะนอนไม่ตีเราถ้าปากเลยตู่ไปตีไหนมาเลยตู่ตีมาซาหยงตาด้านไหนมาดีตู่ตีเจอรี่เนี่ยเลยมาส่งบุบะจะมาเนี่ยเลยเจอรี่เนี่ยจะมาอีเช็ดจังเลยไม่เพียวบุบะจม้าเลยจม้ารู้อเชจาวตัวมันเปลี่ยวเปล่าหรือวะเจอรี่เนี่ยจม้าแก้งความมันดีจ้าบ่าวเลยมาเชยนี่เนี่ยเชิงขายาค่อยขวักขันท่าอะไรวะได้ไหมเปล่าตู่พยายามรีแกนจะยาวไปหาที่แกส่วนตัวขมยารู้เนี่ยจู่ที่อยู่เปียโนบุรอก้าวหน้าปอมาเข้าเตียวเลยที่มีดีฮะตู่เองตู่ยาตู่ทานีบ้ามาเข้าไปฮาเปล่าที่มาเลยตู่พบพี่แก้งรู้เว้ยตั้งตู่จะคู่กูมาเล่าเล่าไหนที่ยาเว้ยจะมาบอกเลยท่านนี้สุราตัวเอกนากูเช็ดดินนายยงไม่บอกเรามาหอบบูซะตุนนลงตาเนี่ยตัวเองเนี่ยบ้านี่นายไม่ท่านนี้บอกเราตุนที่มาไม่นี่นายมาเอาเช่นอ๋อแล้วสาวแต่ดอกขมยาตัวนี่เนี่ยกากาเนี่ยเช่นไหนเราสาวที่จะมาแค่นายยังไม่ชิลางเป็นจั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 นจีไรดีขมยาเอาจบแล้วเธอผู้ส่งเพียร์ท่านเลยสุราขมยาไม่ตีนายอุลาบยาฮะอ๋อเจ้าเย่มาหูด่าฉันหูเด็บะจะมาเรื่องเนี่ยอัตมาชูมียาวเมียเดียวกูเดียวกระดงกินจีเนมีดีซาบลินดีตู้กูจะมาแทนตู้เชียงไหลปีจะมาเอาพุ่ยแพยันโจซาดีจะมาตู้จงเปียไหลดีอารมณ์มันเล่าปานเนี่ยเขมย่าเจ้ากูใส่โซ่ตาละจะมาใส่มือโซ่เปล่าได้ไหมทุนี้เนี่ยซาบลินดีเอ็มมาเปลี่ยนเพียรดอกวะอาจารย์มาตู้เนี่ยจะมาเรื่องเกษานเนี่ยล้มว่ามาใส่อธิบายสักคราวจะมาเจอไล่ตีเฉยมาเองปอดเสียก็ป้าบาลเลยจ้าต่อเจ้าจ้าเลยยาดีจะมารู้ป้าบาลแค่ตัวยาวต่อขาป้าบาลอีเฉยเนี่ยมีไรยาต่อเจ้าพี่ดีจะมารู้ที่เรนนี่แทนตัวมีไรยังแต่จู่ยังไรยารอดีป้าบาลที่เดียววิ่งจีเนี่ยเองจำยังบอกตัวเลยจ้าหนีดีจะมาใส่เทมาสู้ๆจะมาเนี่ยเสพย้อนในตัวสักคำยาวป้าบาลไปวิ่งไปมีจ้าตัวเล่มตีหูเอาไม่มีดีจะมาในเซลดีปล่าเจริญสาสกับโยนีจาเตนีพี่นายดีมาป้าบาดีเอาเธอตัวอาจารย์ตะคุกคูเพียงเสียงก็เลยถ่ายบอกมาเส้นหนึ่งชักคู่แก่ตัวพี่อาเจี๊ยบพี่ไปเลยมีป้าบาดีคริสต์มาสกาลากระเดียตู้แค่ในมาไว้เดียวแทนแล้วชาวไหนเจี๊ยบไม่ชีดหรอวะป้าบาดีคู่แจ้งเปลี่ยนบอกมาเลี้ยเลี้ยตาตู้กาวมีบุโอคงในนักแข่งโซนตู้อีเดียวหุ่ยองจีอูเวียนตาไหนวะพ่อบาสงสารพี่ก็เรนนี่ที่อาตุบาเคยสาดเชมียาวลาดีตัวอย่างเรนได้ยาวเทมาโฮตัวเนี่ยดูเยสิสิจีจีเลนเลนเน่ดีดีเนเน่สีโตกามาลีที่อยากเล่ปาลาดีกามาลีเลือดช้ามุมยาดีแต่ไม่เงียบตาลาดีมิมิดาเมรีโปเวนมาอ๋อก้าวเน่ก้าวเน่จะเก็บเมรีนัตมิกลีจานีลาเวจะมาใส่เทมาเมรีอยู่นั่นเฉินใส่ปอลาดีจะมาดีแมรี่นูทวีต่อป้าซงกลิวเนี่ยตาจ้าแน่นแน่ไรดีเรนนี่ตาแข็งเอามาเลยก้วยแมรี่หาตาแม่แม่กลิมาหอบผู้ตัวฉันนี่จะวิพิจังจะมาดียาดีเปย์ตายตาดีฉันนี่จะดีอยู่เลยจะมาเมียนายดีโมจะมาสิตาตายายาดีจะมาดีตัวเนี่ยกูและทัพสีกาสวยขอกาป้าบาลเลี้ยงเนี่ยอปอดสีดูลาเกดีป้าบาดีตัวอีอพยายามหุยองจิวเวลีผิวหน้าตัวเอเยคเหมาะเลยยันตาสว่างในเลี้ยงหนีดีจะมาที่ป้าไปเชิดเอาด้วยตัวเวนจากรีบาร์ดิโอพนันเมลวิสเซนเปียทาดีอยากจะเจนตาเลี้ยผิวอัดตัวกิสามาอปาจะมาที่ป้าเบาตัวอีกวันแข่งด้วยในมาเวซาซาเอียเปลี่ยนเซนเปียเกดีป้าเบาจะมาหน้าเลี้ยงมาหกปาลาเชนตัวเย็บแบบบอลเชิดทาตอนนั้นนับพันจามาเจ้าเล่เจ้าหูโตตัวใหญ่จะพันจะเล่เล่พันดีจ่าเดียวสาวนวลนวลกระเหลี่ยวเล่นยาทาเปตีอธิพิจิตร
မယ်ရီသည်ကျမတို့နောက်မှရိုးရိုးကလေးနဲ့လိုက်လာပြီးပပအိုရဲ့ကြည့်သည်ပြီးတော့ရန်နီကိုလှည့်၍ပြောသည်အဲ့ဒီတလားအောင်မရရဲ့ရန်နီရဲ့ကြီးစားမအောင်လှလိုက်တာမင်းကိုမင်းဖို့တလောက်လှမယ်ဘာလို့တခါမှမပြောဘူးပါလားရင်ကျမသည်မယ်ရီစကားကိုသဘောကျသွားသည်နင်ဟုတ်တယ်မယ်ရီမသေးခင်ကဆိုရင်တခါတခါအခုတက်တောင်းလှသေးတယ်မယ်ရီဒီရန်နီနာတို့လျှောက်သွားပြီးရန်နီလက်ကိုကင်ကသူ့ပါမှာအပ်လိုက်သည်ကျမသည်ထို့အချင်းရအောင်မြင်သောအခါမယ်ရီပေါ်ကျမသမီးကလေးအလားပင်ချစ်ခင်မိပါတော့သည်ရန်နီတို့ပပကိုဒီမှာပဲတကြိုရအောင်ကောင်းတယ်မမေဒီမှာပဲတကြိုကြအောင်နေ့လယ်ပိုင်းတွင်အိမ်ကြီးနာကျင်တချို့ရောက်ရှိလာသည်ကျမတို့အိမ်နောက်ဘေးပန်းတောင်ကုန်းကလေးပေါ်ရှိထေရှုပင်ဆုစုကလေးရှိရာသို့ကျမတို့မိသားစုမိတ်ဆွေတင်ကဟအပါအဝင်အိမ်ကြီးနာကျင်းများပါအတူသွားကြသည်သူနေရာတွင်ဘဘအောင်မြုပ်နှံတကြိုလိုက်ကြသည်မော့ကသည်တွင်တူးသည့်ကိစ္စမှအပါဆောင်ရွက်လောက်ကင်ပေးရှာသည်ဘဘ၏မြေပုံပေးတွင်အမတ်တရအနေဖြင့်ထီရှူကိုင်းကလေးများကိုအစီအီပြိုးလိုက်သည်မက်ကီဇနီးတဲ့ကဧည့်သည်များကိုအဲ့ခံကျွေးမွေးရန်ကျမအိမ်တွင်ပြင်ဆင်ချက်ပြုတ်ရင်းကြံရီးခဲ့တော်သည်ကျမတို့ရွာကြီးတာရေးနာရေးကိစ္စအတွက်မြေရင်ဆောင်ရွက်ပေးလေးရှိသောမန်ချက်စတာမြို့မှာတရားဟောဆရာအုပ်ပင်ပင့်ခေါ်ကခရစ်ယာန်ဓမ္မသက်ကျမ်းစာတဲ့ကိုဘဘ၏အတုပါရင်ရွတ်ဖတ်စေသည်အကြောင်းမှာတို့ကျမ်းစာတဲ့ပါအကြောင်းအရာများတရားဓမ္မများသည်အာရှတိုက်၏အတွေးခေါ်မှတဆင်လာသည်တနည်းအားဖြင့်ကွန်ဖျူရှက်၏အတွေးခေါ်မှလာခြင်းဖြစ်တယ်ဟုဘဘကျမကိုပြောပြသောကြောင့်ဖြစ်သည်ဘဘကပြောသည်သခင်ယေရှုဟာသူငယ်စဉ်ကနေပေါ်နိုင်ငံကိုရောက်ဖူးတယ်အဲ့ဒီချိန်မှာအာရှတိုင်းမှာဗုဒ္ဓနဲ့ကွန်ဖျူရှက်တို့ပေါ်ပေါက်ပြီးပြီမို့သူ့ရဲ့တရားတွေဟာဗုဒ္ဓနဲ့ကွန်ဖျူရှက်ရဲ့ဩစာမကင်းလာဘူး။အေးဒါဟာကောလာဟာလာလေဖြစ်ချင်းဖြစ်မှာပေါ့လေ။မိတို့ပင်ရှိစေ။ဘာဘာဒီသခင်ယေရှု၏ခရစ်ယာန်ဓမ္မသက်ကျမ်းစာတည်းသည်အာရှတိုင်းမှာတွေးခေါ်ပညာရှင်များ၏ဩစာမကင်းဟုယုံကြည်သည်။ဟောအခုတော့သူ့ရဲ့အာသုဘမှာထိုတရားစာများကိုရွတ်ဖတ်နေလေပြီ။တိတ်ဆိတ်ငြိမ်သက်နေသောလေထုအတွင်ဝင်ဓမ္မတရားသင်သည်လွင့်ပြန်လျက်ရှိရာဗာမောက်သားများသည်ဘုရားသခင်၏ကြီးညိုပွဲကောင်းသောစကားသံများပါတကားဟုအောက်မိတ်ငြိမ်သက်လျက်ရှိသည်ဗာမောက်သားတို့သည်ယေရှုခရစ်ကိုဘုရားသခင်ဟုပင်မှတ်ယူကြလေသည်အမှန်တကယ်တော့မူဘာဘာ၏အဆိုအရထိုဓမ္မသက်ကျမ်းစာတည်းတို့သည်နောင်တော့နောင်တော့ဘုရားသခင်များ၏စကားများသာဖြစ်သည်ကျမသည်ဘာဘာမတစဉ်ထိုဓမ္မသက်ကျမ်းစာများနဲ့ပတ်သက်၍တမျိုးတမည်ကြားခဲ့ဘူးလေရာကျမကြားဘူးသည့်အကြောင်းဗာမောက်သားများအားမိတို့ပြန်ပြောရန်ဖြစ်နိုင်မမည်နီသူတို့သည်ကျမစကားကိုနားမလည်နိုင်သည့်အပြင်အငြင်းကုန်ပရိခါများပင်ဖြစ်ပေါ်လာနိုင်သည်ကျမသည်ထိုအကြောင်းလျှို့ဝှက်ရက်သာထားပါလျက်မည်ကျမတို့၏ဗာမောက်ရွာကလေးသည်ချင်းမြောင်းသောဒေသပါတကားသို့ပင်မယ်လေကျမ၏နေအိမ်ဌာနတော့မဟုတ်ပါဘာဘာကြီးစာပနာမှာကျမတို့ပြန်လာကြတော့အခါစောင်းနေဘရူတိုပါကျမကိုအရေးတကြီးကြီးနဲ့ဂယုဆိုင်ကြသည်တကယ်တော့သူတို့အစိုးရင်ကြီးနေကြခြင်းသာဖြစ်သည်ကျမသည်ပထမတွင်ဘာဘာကိုမိသက်ကြိုပြီးသူ၏ပြာဦးကိုချယ်ရီရှိရာပီကင်းသို့ပို့ပေးမည်ဟုစိတ်ကူးမိသည်ပို့ပေးရမှာလည်းဖြစ်နိုင်သောကိစ္စပဲဖြစ်သည်ဟုကျမထင်ခဲ့သည်တရုတ်ပြည်မှာပြည်နေတန်ခံနေရသူများပင်လည်းမိမိတိုင်းပြည်နယ်လူမျိုးရှိရာအရက်ဖြစ်သောတရုတ်ပြည်တွင်သာပြန်လည်၍ကောင်းချခြင်းတတ်ကြသည်တို့ရရင်ဘဘာကိုယ်တိုင်ကသူ့အလိုဆန္ဒသာလျှင်တရုတ်ပြည်မှာခွဲခွာခဲ့ခြင်းဖြစ်သည်။ပြီးယခုအချိန်တွင်သူ၏အယိုးပြာအုပ်ကိုပင်တရုတ်ပြည်ကလက်ခံနိုင်မည်မဟုတ်တော့ပါ။ဘဘာကိုပိုင်ဆိုင်ခဲ့သောတရုတ်ပြည်သည်ရှေးတရုတ်ပြည်မဟုတ်ကွန်ရှူရှက်ဩဇာကြီးမားစဉ်ကတရုတ်ပြည်မဟုတ်ပါလားရှင်။တကြိုရေးကိစ္စပြီးသောအခါကျမတို့သည်ဧည့်သည်များနှင့်အတူအိမ်ပြန်ခဲ့ကြသည်။အိမ်ရောက်သောအခါဝစ်စုံနှင့်ပြင်ပြာရာခတ်နေသောမစ်မတ်ကိုတွေ့ရသည်ဧည့်သည်များကျွေးမွေးအခမ်းအနားအလုံးရှုပ်နေကြသည်ဘဘာကိစ္စအတွက်ကျမရောရန်နီရောပူဆွေးကိုကျွေးခြင်းမပြုလော့ဂရန်ကိုရင်ဆိုင်ခြင်းအဆုံးသက်အတွက်ပူဆွေးကိုကျွေးရတော့မလို့ဧည့်သည်များနဲ့အတူစားကြတော့ကြရင်တိတ်တိတ်ဆိတ်ဆိတ်ပဲစကားပြောနေကြသည်ဘဘာအကြောင်းတိတ်မပြောဖြစ်ပါကျမတို့ရွာကလေးဤထွေရလေးပါအကြောင်းကိုသာပြောဆိုတတ်ကြသည်ရာသီဥတုအပြောင်းလဲမမှန်ပုံအဓိကစိုက်ပင်ဖြစ်ကြသောတကြားပင်များ၏အခြေအနေစသဖြင့်ရောက်တဲ့ရာရာပြောဆိုပြီးဧည့်သည်များပြန်သွားကြသည်ဘရုစ်တယောက်ထဲသာကျမအနာမှကြံရည်သည်သူသည်ကျမ၏မျက်နှာရည်မျက်နှာကဲကိုခန့်နေပြီးမှဘဘာအတွင်ငိုစရာအကြောင်းမရှိပါဘူးလေဘသူအတွက်မှငိုစရာအကြောင်းမရှိပါဘူးဗျာက
ကျမတို့ခုချိန်မှာဘာမှပြန်မပြောချင်ပါတကယ်တော့ဘာပါဆုံးပါသွားခြင်းကြီးကျမ၏အတိတ်ကာလမှာဖြစ်ရများပါကုံဆုံးပြကွယ်သွားခြင်းနမိတ်ပင်ဖြစ်သည်ကျမ၏ချစ်သူနိုင်ငံကျမ၏ချစ်သူကာလများသည်ဘာပါမှတစဉ်ကျမစိတ်တွင်ချိတ်တွင်နေခဲ့သည်မဟုတ်ပါလားတို့ရရင်ဘရုစ်ကတော့ကျမသည်ပီကင်းကိုသာတန်တန်တတာဖြစ်နေအောင်မည်ဟုဆိုရင်နေစေဖြစ်သည်ကျမသည်သူ့ကိုဘာမှပြန်မဖြေပဲပြုံးပြလိုက်သည်သူကသူ့မျက်နှာပေါ်တွင်ကျမနှက်ခမ်းကိုသူနှမ်းကျင်နေသောအမှုရာများပေါ်လွင်နေကြောင်းတွေ့ရသည်။သူ၏မိခိုးရောင်မျက်နှုံးများကျမနှက်ခမ်းကိုကြည့်ရင်အငွေတထောင်ထောင်တနေသည်။သို့ပေမဲ့ကျမအနမ်းမခံခြင်းမှာခုလောလောဆယ်တွင်ဂျယ်ရီမှလွင်၍အပေမိသောယောက်ျားတစ်ယောက်၏နှက်ခမ်းထဲမှကျမနှက်ခမ်းကိုအထီးမခံခြင်းသေးပါရှင်။ညနေဆောင်သောအခါဆောင်းပြန်သွားပါသည်။နေ့လယ်ခင်းကဧကန်တွင်ကျမနှင့်ဘရုစ်နှင့်ယောက်တဲ့စကားပြောနေစဉ်အေကမ်းမှာနောက်ဖေးပတ်သွားသောလမ်းသို့ဆဲပြန်ရောက်လာသည်ထင်သည်သူသည်ဘရူးစီမျက်နှာအောင်မြင်သည်ဖြင့်ချက်ချင်းပြန်လှည့်ထွက်သွားဟန်တူသည်သူခြေတန်းကိုကျမကြားလိုက်သည်အတန်ကြာဘရူးစ်ပြန်သွားမှာသူကျမကိုလာနှုတ်ဆက်သည်ညူယောက်မြို့သို့အလုပ်ကိစ္စနှင့်သွားစရာရှိသေးသည်ဟုပြောသွားသည်ပြန်ကန်နေတွင်သူသည်ထုံးစံအတိုင်းကျမကိုလက်ကျန်းကြည့်ဖြင့်ဆွဲရဲနှုတ်ဆက်ပြီးခမည်းတော်ကုကုလိုရာရှိကျုပ်စီချက်ချင်းဖုံးဆက်ပါစားသည့်စကားဆုံးနေဆုံးချင်းရုတ်တရက်ကျမပခုံးကိုဆွဲ၍ကျမကိုနမ်းလိုက်ပါသည်ကျမသူ့လက်ထဲမှအတင်းရုံထွက်လိုက်ရသည်ခမည်းတော်မျိုးမကြိုက်ဘူးကိုဟုတ်တယ်နောက်ကြောက်မလို့တော့ပါဘူးပြောပြပြချင်းစက်ကနေလှဲ့ထွက်သွားသည်သူစိတ်ထိတ်ကြိုက်သွားသည့်အတွက်ကျမစိတ်မကောင်းပါတိုးတော်ကျမအနမ်းမခံခြင်းသေးခင်ကျမကိုနမ်းသည်ကိုကျမမကြိုက်ပါအပြုံမှနုနုထွတ်ထွတ်ကလေးအဖြစ်ရက်တီခဲ့ရသောနေ့ရက်များသည်ကျမဖို့ကုံဆုံးခဲ့ပါပြီ။ကျမဒီခုခါပြုံမလည်းမဟုတ်တော့ပါ။အရွယ်ရောက်ပြီးတော့မိမဖြစ်နေပါပြီ။အရွယ်ရောက်ပြီးတော့မိမတို့အဖို့နှကန်းချင်းထိနှံချင်းသည်အရာရာပြည့်ပြည့်စုံချင်းသို့မဟုတ်ဘာမှထူးခြားမှုမရှိခြင်းဟူသောအကြောင်းနှမျိုးတည်းသာရှိနိုင်သည်မဟုတ်ပါလား။ဘာဘာနဲ့ပတ်သက်သမျှကိစ္စအလုံးပြီးလေပြီ။ရေနီနဲ့မေရီတို့သည်မနှက်ပြန်ပြန်ကြပြီ။ကျမဒီတယောက်ထဲမှတကယ်တယောက်ထဲကျင်ရင်ရအောင်တော့မည်။ရေနီနဲ့မယ်ရီတို့သည်ကျမတယောက်တည်းထားခဲ့ရမည်အတွက်စိတ်တော်မကောင်းကြပါစိတ်လည်းမချကြပါကျမကတော့ထို့အကြောင်းမစင်စားခြင်းပါစင်စားတော့ကောကျမဘာတိနိုင်မည်နည်းကျမအိမ်သည်အိမ်နီးနားချင်းများနဲ့အလန့်ဝေးသည်နေ့လယ်ခင်းတွင်ဖားမောက်ရွာနီးချုံဆက်မှတော်ရန်ကလေးသည်ပကတိလှပပါသည်တခါတည်းတစ်ပင်များကိုဖြတ်ဖောက်လာတော့နေကြည်နုသည်ကျမအိမ်ရာပေါ်သို့ပျောက်ကြားကြတတ်သည်ဟောညရောက်တော့လဲမှောင်လိုက်သည့်ဒေတာတော်ရန်လေးလဲနေ့ခါကားနဲ့မတူပဲမှောင်ကြီးကြလျက်တိတ်ဆိတ်လျက်ရှိသည်တော်ရန်ကလေးအတွင်ပိုင်းသို့တော်တော်ရောက်သွားလျင်သဲနှုံရွှွန်နှုံများဖြင့်ရှိသည်သာကြားဘူးသည်တခါတခါထိုတော်တဲ့လမ်းပြောက်ရင်မုတ်ဆိုးများပျောက်ဆုံးတတ်သည်ဟုလဲကြားရသည်တခါတော့လဲရုခပေတာပညာရှင်အမျိုးသမီးတယောက်ကျမအိမ်အနီးဆက်သို့တော်ထဲမှာပဲပျောက်ဆုံးသွားသည်ဟုကြားသိရသည်ဒီတော့ဟောဒီရှေးဟောင်းအိမ်အိုကြီးထဲမှာကျမတယောက်တည်းနေနိုင်မလားဆိုသည်ကိုကျမဘယ်နဲ့သိနိုင်မှာမည်နည်းမမေကျွန်တော်ကောလိပ်ကျောင်းအောင်ဆင်းပြီးရင်မယ်ရီနဲ့လက်ထပ်ပြီးရင်ဒီအိမ်မှာမမေနဲ့အတူတူလာနေခြင်း ਨੇ လက်ထပ်ရေးကိစ္စနဲ့ပတ်သက်၍အီချိန်ဒီရနီယာကျမကိုပထမဦးဆုံးဖြစ်နေပြောခြင်းဖြစ်သည်အေးပေါ့ကွယ်မင်းတို့လက်ထပ်ပြီးပြီဆိုရင်အမေဝမ်းသာအောင်မှာပဲပြီးတော့ဒီခါကျရင်အမေမှစိုးရိမ်ပူပန်စရာရဲလို့ရှိတော့မှမဟုတ်ဘူး။နိုင်အနေငယ်များသာမေရီနဲ့ကျမမြင်ရတော့လေမေရီဒီရနီချစ်သူအဖြစ်ဇနီးတဲ့အဖြစ်ရွေးချယ်တင်သောမိန်းကလေးဖြစ်သည်ဟုကျမကသိနေသည်။အကယ်တန်းရနီကသူ့အဖေရှိရာတရုတ်ပြည်သို့သွား၍ဖြစ်ပြီးဆိုရင်လေမေရီဒီရနီနဲ့အတူလိုက်သွားရင်မဖြစ်နိုင်ဟုကျမထင်သည်။တယောက်လူမျိုးတို့သည်အလွန်ချစ်ခင်လွယ်လျက်ချစ်မိပြီးဆိုရင်လည်းမေ့တတ်ကြသူများမဟုတ်မေရီသည်ကျမကဲ့သို့မိမတယောက်ဖြစ်သည်ဖြင့်သူတယောက်ပြည်သို့လိုက်သွားပြီးတယောက်လူမျိုးများနှင့်ရင်းနှီးကျွမ်းဝင်ပြီးလေမှာကျမနှင့်ဂျယ်ရီကွဲခွာကြရသလိုသူရယ်နီနှင့်တယောက်ပြည်ကိုခွဲခွာရမည်အဖြစ်ကိုကျမမလိုလားပါရှင်မေရီသည်ကျမလိုမခံစားရသည်မှာရယ်နီသည်မေရီကိုစစ်စစ်ကြည့်ရင်းကဘယ်တော့လက်ထပ်ကြမလဲကျမသည်မယ်ရီမဖြစ်ခင်ရန်နီကိုဝင်၍ပြောရသည်ပြောစရာလည်းလိုအပ်သည်ဒီမိကုံးဟာမလိုအပ်ပါဘူးကွယ်မင်းတို့လက်ထပ်ခြင်းနဲ့ဆိုရင်လက်ထပ်လိုက်ရုံပေါ့ဒါပေမဲ့တခုတော့ရှိရဲ့မယ်ရီရဲ့အဖေအမေများပါမ
မေရီနဲ့ပတ်သက်လို့အစီအစဉ်တွေများရှိနေအောင်မလားဆိုတာပဲ။ဘာလို့လဲဆိုတော့မေရီဟာငယ်သေးတယ်မဟုတ်လား။ကျမမှာမိဘတွေမရှိတော့ပါဘူးရှင်။ကျမတို့ငယ်ငယ်ကတည်းကဆုံးသွားရှာရပါ။ကျမရဲ့အမွှာအကိုဂျော့ရှယ်ဟာအဖွားလက်မှာပဲကြီးလာကြရတာပါ။အခုတော့အဖွားလေးဆုံးရှာပါပြီ။တပားသူတယောက်ဤအတွင်းရေးကိုအလိုလိုတိလိုက်ရသည်မှာစိတ်ဝင်စားစရာကောင်းသည်။ကျမသည်ရနီအတွက်ဝမ်းသာလို့လို့ဖြစ်သွားသည်။ရနီသည်ချစ်သူကျင်ပတ်ကိုရှာဖွေတွေ့ရှိရ၌အဟံတားဖြစ်စေတတ်သောမိဘမိုးဘိုးဘွားဟူ၍သူချစ်သူ၌ပါမလာခဲ့။ရနီကံကောင်းလေစွာဟူ၍ကျမကြည်နူးချိန်နှံမိခြင်းဖြစ်သည်။ထိုကိစ္စနှင့်ပတ်သက်၍ကျမဘာမှဆက်မပြောဖြစ်တော့ပါ။ကျမသားအတွက်ကျမကြည်နူးသွားမိသည်ကိုရိုးသားစွာနှင့်ဖွင့်မပြောဖြစ်သည့်အတွက်ကျမနည်းနည်းတော့ရှက်သည်။တဆက်ထဲမှာပင်မယ်ရီမိဘမဲ့ဘဝအတွက်စိတ်မကောင်းဖြစ်သည်ကိုဖွင့်မပြောလိုက်ရသည်မှလည်းကျမယူသားဖြောင့်မှန်သည်ဟုထင်သည်။ကဲမင်းတို့ချင်းညှိပြီးတော့လက်ထပ်ကျင်တဲ့အချိန်ရောက်ရင်ဒီအိမ်မှာပဲလက်ထပ်ပေးမယ်။ဒီအိမ်ဟာအမေနဲ့ဂျယ်ရီလက်ထပ်ခဲ့တဲ့အိမ်ဆိုတော့မင်းတို့ဒီမှာလက်ထပ်မယ်ဆိုရင်အမေဝမ်းသာအောင်ပါပဲ။မင်းတို့လက်ထပ်ပြီးတဲ့အခါကျရင်မင်းတို့ဒီမှာပဲနေဘယ်မှာပဲနေနေအမေဖို့တယောက်တည်းနေရလေနေပြောပါပြီကွယ်။ရနီသည်မယ်ရီအနာသို့လျှောက်သွားပြီးမယ်ရီလက်ကိုကင်လိုက်သည်။ဂျွန်လာ၁၈ရက်နေ့ကျရင်ကိုယ့်ရဲ့အသက်၂၀ပြည့်ပြီ။အဲ့ဒီနေ့မှာတို့လက်ထပ်ကြအောင်။ကိုယ်တဘောပဲလေ။လာရောင်သည်ရနီမျက်နှာပေါ်မှာဖြတ်၍မယ်ရီရှေးလျားကြော်ရှင်သောသပင်များပေါ်သို့ကျရောက်သည်။ချစ်သူကိုကြည့်ငေးရင်ကောင်ကလေးနှင့်ခေါင်းငုံနေသောချစ်သူကောင်မလေးတို့သည်ကဘာပေါ်မှာအလှပဆုံးချစ်သူများပါတကား။ထိုအဖြစ်ကိုဂျယ်ရီသည်မမြင်နိုင်ပါလားရှင်။ကျမစိတ်သည်ဂျယ်ရီရှိရာသို့ပြန့်လွင့်သွားပြန်သည်။ကျမစိတ်ကိုဂျယ်ရီအထံသို့ပြန့်လွင့်ခြင်းမပြုခဲ့သည်မှာကြပြီ။ခုတခါကျမပြန်၍စူးစမ်းကြည့်မိပြန်သည်။ကျမစိတ်နှင့်ဆန္ဒကိုအပြင်းထန်ဆုံးသောအရှိန်အဟုန်ဖြင့်ဂျယ်ရီရှိရာပီကင်းသို့လွှတ်ထုတ်လိုက်မိသည်။ကျမသည်ဂျယ်ရီကိုဟောသည့်စုံတွဲကိုခေါ်ပြစမ်းပါပြီ။အလွန်ချောမောသောယောက်ျားတစ်ယောက်ဖြစ်သည့်ကျမတို့သားရနီနှင့်အယံမြင့်မြင့်တတိငိမ့်ငိမ့်နှင့်ရှင်ကျေးပွေရာရှိသောမယ်ရီတို့ကိုသူ့ကိုမြင့်စင်းချင်ဆန်းပါပြီ။သို့ပေမဲ့ကျမစိတ်သည်သူ့ကိုရှာမတွေ့နိုင်ပါ။ထိုအခါကျမနှလုံးသားနှင့်အုံနောက်တို့သည်လည်းတဖန်ပြန်၍အသက်ကင်းမဲ့သွားပါတော့သည်။ကဲ၊ဂျွန်လာ၁၈ရက်နေ့ကျရင်ဒီအိမ်မှာမင်းတို့အတွက်အဆစအရာရာအဆင်သင့်ဖြစ်ပြီလို့သာမှတ်လိုက်ကြပါရော။ဟုတ်ပလား။ကျမအိတ်ခမ်းသို့ကျမပြန်ရောက်လာတော့ကသူတို့နှစ်ယောက်တည်းလာတာဆောင်မှကြံ့ရစ်သည်။ဘာဘာဒီတစေဘွားသို့ရောက်နေသည်ဆိုရင်လေခုလောက်ရှိသူသည်ကျမအိမ်မှာသူနဲ့တင့်ရနေရာသို့ပြန်သွားရောပေါ့။အာတုပအိမ်ဟူသောအငွေအသက်သည်ကျမအိမ်မှာအဆရှာမရတော့ပေ။တကယ်ဘာဘာဒီဒီအိမ်မှာဘယ်တော့မှမရှိနိုင်တော့ပေ။တချိန်တုန်းကဒေါက်တာမက်ကလိုင်းယားဆိုသည့်ပညာရှင်လူကြီးလူကောင်းတရားဟူသောကုန်ပုတ်သားလျင်ပပားကြီးရုပ်ကျွင်းအဖြစ်နဲ့တီအိမ်မှာကြံ့ရစ်ခဲ့တော်သည်။ဘာများရောထူပါသနည်း။သူ့သားဂျယ်ရီသည်လည်းကျမအိမ်ကိုစွန့်ခွာသွားခဲ့ပြီ။သူပြန်မလာတော့ပြီ။သူသည်ကျမတို့အတွက်သူ့ရဲ့ကိုယ်ပွားသားရယ်နီးကိုထားခဲ့ရစ်သည်။